ဒီချက်လေးချက်ကလွတ်ပြီးတော့ပြောတယ်လို့ဆိုရဲ့ဆိုပြတရားမဟုတ်ဘူးပဲ
ဒီ40%ထဲကိုသွင်းလို့မဝယ်ဘူးဒါပြဆောင်ဘုရားတရားလို့တော့ပြောရတယ်လို့အဲရှိနေတယ်ဆိုတော့ဗျာတကယ်လို့ဒါအရိယသစ္စာတရားမသိခဲ့ကြလို့ဆိုတော့ဒါအရိယသစ္စာတရားမဟုတ်ဘူးလို့ဆိုတော့တန်းပြတာပေါ့ဗျာတော့အဲအဲ့လိုဆိုတဲ့အခါကျတော့ဒါပြဆောင်ဘုရား45ဝကာလပတ်လို့အာသူဆိုလို့ရှိရင်ပထမဆုံးဟောတာကတော့ပါရမီပြေပါပေါ့တော့ပါရမီပြေပါပါရမီရဲ့တိရွေကလည်းငါရှိမယ်လောက်လားမသိဘူးဝိရမိဂတာဟုတ်ဆိုရဲဒါတားတော့နေကိုဒီမဲ့ပေးထားတယ်လို့ဆိုရဲတော့ပေါ့ဗျာတော့အဲမိဂတာတော့ပေါ့မိဂဆိုတာတားတော့ပါပဲဒါဆိုတော့တော်လူကြီးချက်တော့ပဲပေးထားတာပေါ့ဗျာအဲ့ဒီကိုဘယ်သူမှတားပြီးတော့တားတော့မလားရာအဲလို့ပေါ့ဗျာတော့အဲလိုမျိုးလို့ဆိုတော့မိဂတာအဲ့ဒီတော့ပါတော့ခေါ်တယ်ဆိုရင်မိဂတာတော့ပေါ့တော့အဲအဲ့ဒီမိဂတာတော့ပါလည်းပဲတဗနာရနေကြပါဗျာတော့တဗနာဆိုတာဘုရားရဲ့တပည့်တဗနာကိုဒီပါတဗနာလို့ပြောတာပေါ့ခုနော်အဲ့လိုပဲဘိုးကြီးအိမ်ကြီးနဲ့ဒါပဲလုပ်ငန်းမရှိ၊ကိစ္စမရှိဟုတ်နော်မှန်ပါဗျာအဲတို့ကသူများစီပဲတောက်ကြတောက်ချာကတို့ကလုံးမလုပ်တော့ခဲရမယ်လို့ထင်တော့လည်းအရှုခံစားကြတာပေါ့နော်မှန်ပါတောက်ချာကြတာပေါ့အဲအဲ့လိုမျိုးလို့နေတဲ့ပုံစံလို့ရှိတော့သူများကစားကြအောင်တောက်စားနေပါတော့ဒီလူတဲ့အထီးကြမယ်လားတော့မရှိဘူးပြောကြတော့ဟုတ်ပါဘူးအဲလူဆိုတာဟာစားကြတောက်စားဝတ်ကြချင်တယ်နေကြထိုက်ကြဆိုတဲ့ဟာရလည်းပဲအရေးကြီးတာဆိုတော့ဒီနေ့စားဖို့အတွက်ဒီနေ့စားရပြီးရောလို့မဟုတ်ဘူးနော်အဲနေ့ဆန်စားရောအဲသဘောထားစားရောနောက်လာစားရောနောက်နေ့စားရောတက်နေတဲ့တလုံးစားပေါ့ဗျာဒါကြလို့ဒီကနေ့တော့အလုပ်ကိုလက်မလျှော့ကြရဘူးတော့ဘယ်လိုလျှော့ကြရအောင်အဲလိုဆိုတော့လည်းအဲလိုမျိုးလို့အလုပ်လုပ်တဲ့သူကတော့ပဲင်းတဲ့ဖြစ်ဖြစ်သူ့မှာတော့ညာညာမဟုတ်လေနည်းနည်းကတော့ရှိနေရပါပဲလေရှိနေတော့ဥစ္စာပစ္စည်းပဲဆိုင်ဖို့လေရှိနေတာလို့ဆိုတဲ့အခါကျတော့သူကတော့အထီးကျမဟုတ်ဘူးလို့ဒီလိုပြောရမှာပေါ့နော်အဲသူ့အလုပ်ရှိတဲ့အတွက်သူစားပြန်ရှိတယ်ကိုယ်ပြန်ရှိတယ်နေပြန်ရှိတယ်ပေါ့နော်အဲကြောင့်လို့လည်းပဲသူအဲစားပြရလည်းပဲသူဟာသူပဲရှာဖွေပြီးစားတယ်။ဝတ်ပြရလည်းပဲသူဟာသူပဲဆဲဝဲချပြီးတော့ဝတ်တယ်။ဒေပြထိုင်ပြလည်းသူဟာသူတခါတဲ့ဆောက်ခိုင်းပြီးတလားနေတယ်ပေါ့နော်။အဲလိုကျမကြီးလည်းပဲတခါတဲ့အဲကုမူတာစားတဲ့သူတွေကိုပြသပြီးရလားအကိုတော့ခိုင်းပြီးရလားသူနေတယ်ပေါ့ဗျာနော်။သူကတော့အဲဝတ်ကျင်တွေကိုပြီးခိုးပြီးနေတယ်လို့ပြောရမှာပေါ့နော်။အလုပ်စတော့ဆေးဆရာတွေဆိုတာကြားမှာလည်းယူရဲ့မိခိုးဆရာတွေပဲလေ။အဲတမားတွေဆိုတာအိမ်ထောက်အိမ်နဲ့နေနေတဲ့သူတွေရဲ့မိခိုးဆရာပဲပေါ့နော်။မှန်ပါဗျာ။အဲဝတ်ဆရာဆိုတာရေကန်းတမားတွေတို့ပါတွေတို့ဆိုတာလည်းပဲသူတွေအဝတ်ဝတ်တဲ့သူတွေရဲ့မိခိုးဆရာပဲပေါ့နော်။မှန်ပါဗျာ။အဲအဲ့လိုပဲသူတို့ဒီလည်းလောက်ကြတယ်သူရဲ့ခင်ဗျားတွေဆက်ကြတယ်တို့ဆိုတာလည်းပဲသာမဆိုင်ကြတဲ့သူတွေရဲ့မိခိုးရပဲဟုတ်လားမှန်ပါဗျာအဲလိုရတဲ့သူမိခိုးနေတယ်ပေါ့နော်မှန်ပါဗျာအဲလိုဆိုတော့လည်းတကယ်သူတို့ကလည်းအကျိုးကိုသူတို့အလုံးလောလောကလေးစုစုဆောက်ဆောက်ကလေးနဲ့တရားဆိုတော့သူတို့ကတော့ဒါပြေပြောရတယ်လို့ဆိုချက်ဟောတရားတိထောင်လူပေါင်းနေတယ်ပြေပြောရတာပေါ့နော်မှန်ပါဗျာဟိုလူကြတဲ့အခါကျတော့ခုနကတပနာလို့ဆိုတဲ့သူတွေကြတော့သူတို့ကြားလည်းမရှိဘူးသူတို့လျောက်ကြားလည်းမရှိဘူးအဲ့တို့ဒါမျိုးလည်းရှိဘူးတို့ဖြစ်မျိုးလည်းရှိဘူးမိခိုးကြပါတော့ပါပါအဲ့လိုမျိုးပါမရှိဘူးတို့အဲသူများကြီးကပဲစိုက်ကြတဲ့အခါကျတော့ပေးတဲ့သူရှိတော့စားပါပဲဆိုပြီးတော့တောက်စားတာပေါ့နော်အဲ့ဒါတွေကိုတမနာခေါ်တာပါဗျာနော်အဲကျုပ်တို့ဒီဘက်ခေတ်ကျတော့တမနာဆိုတာကိုသိတာတော့ကိုသိတဲ့တမနာပဲကိုကသိမှာပေါ့လေကိုသိတဲ့တမနာတော့ဟောဖိုးကြီးတွေကိုညာတမနာတွေကိုခေါ်တာလို့ဆိုပြီးသိတာပေါ့နော်တကယ်တော့အဲ့ဒီမြတ်စွာဘုရားအဲ့ဒီတော့သွားပြီးအစလုံးတရားဟောတဲ့အချိန်ကအဲဘုရားရဲ့တပည့်တော်ကအတရားဝါမရှိသေးတာပဲနော်မှန်ပါဗျာအဲသူဟောလိုက်တဲ့အခါကျမှဒီသာယုတ်ကြီးမာဟုတို့ဟာ၄ရက်လောက်ရှိတဲ့အခါကျတော့တရားရသွားပြီးတော့သူကတပနာအဖြစ်ကိုခံရတာဟုတ်ရတော့အဲ့လပိယဟာဗတ်ဒီဘုရားတော်တာကြီးပြပါပြီးသားဒီလိုအရှင်ဖျားရဲ့တပည့်အဖြစ်နဲ့တရားကြံရသေးဟုတ်တော့နော်တပည့်ရဥပဒေပါဏအဲ့ဒီအားကိုဒီလိုအပြည့်ဖြစ်ကြပါရစေ။ဟောအဲ့ဒီခါကျရင်တော့ဘုရားရဲ့ဒီခုတော့ဖာတော်တော့
စရာပြမစီယာနဲ့ဟောဒီလိုမျိုးလိုအိတ်ချလိုက်တဲ့အခါကျတော့အေးဆိုတော့ဆရာတုတ္တမနာဖြစ်နေလက်ခံလိုက်တာနော်မှန်ပါဘူးဒါကျေလို့ဘုရားတော်နာဘုရားဘာသာတော်နာဆရာကျေလို့ဘုရားကြီးကနေမှစပြီးပေါ်လာတယ်လို့ပြောမှာပေါ့နော်အဲကျေလို့ဘုရားမပေါ်ခင်ကြတဲ့အဲ့ဒီအားတော့တမနာရှိနေတာရတော့အဲရှိနေတာအဲ့တော့အဲ့ဒီတမနာကြီးနေချတာကသူရဲ့ဒီဘာသာရေးဒီအလဲပဲအင်ဂျူတော်တော်ထောင်းတာတူရဲ့ကြနော်အင်ဂျူတော်တော်ကိုထောင်းရတယ်အဲ့ဒီဘာသာရေးဒီမြို့သားပါကကိင္ခာဆိုတဲ့မြစ်ကလည်းစီးနေတာဆိုရဲ့ကြနော်အဲ့ဒီကိင္ခာမြစ်ကလည်းပဲသူရဲ့အင်ဂျူဘာသာပါတော့တော်တော်အရေးပါလေပြပေါ်ရနော်အဲ့ဒီထဲကိုရေချိုးလိုက်ရင်တော့မှအလုံးမကောင်းမှုတွေတက်ဆင်သွားတယ်လို့အဲ့လိုမျိုးယူဆပြီးရေချိုးနေကြတဲ့ပြည်တော်ရှိတယ်လို့ဒီလိုဆိုတာပဲကြတော့အဲ့လိုဆိုတဲ့အခါကျတော့အဲ့ဒီမြက်ကလည်းပဲတကယ်တို့ရဲ့ဘာသာရေးမြစ်ကြီးပဲပေါ့နော်အဲ့လိုအဲပါရမီဒီကတော့ဟိန္ဒူဘာသာရဲ့ခုဖြစ်မှဆိုရင်ဟိန္ဒူတက္ကသိုလ်တွေကိုအမြောက်ပြန်ရှိရတဲ့တူတယ်ဗျာဒီလိုအခုပိုင်းလေးပရိယတ်ဒီတက္ကသိုလ်တို့လို့ပေါ့နော်အဲ့လိုဦးညာနေတရာတို့ကိုသူတို့ထောက်ထားတဲ့ဘုရားဘာသာတက်ကြလို့ဆိုရအောင်လို့ပေါ်ပြတော့စိတ်ဆိုလေးနဲ့ရှိတာနဲ့တူတယ်။ဘဝပြာဥပါရကူလို့ဆိုတဲ့တူတယ်ဆိုရင်အဲ့ဒီရဲ့တက်ကြလို့သွားပြီးတက်တယ်ဆိုတော့ဘဝပြာထွက်သွားလိုက်တာဗျာ။ခေါ်တာဟောဒီလမ်းခေါ်တာဟုတ်ကဲ့။ဘဝမင်းတို့ပါခေါ်ဘူးလေ။ခေါ်ဘောနော်။အာခေါ်ရစီဗီအဲကြောင်းသားပေါ့နော်။အကြောင်းသားပဲလေလို့ဆိုရင်အကြောင်းတော့သာသရောတော်ရည်ပဲဆံပေးခေါ်တာပေါ့နော်ဒီကမေးခေါ်တာခေါ်တဲ့သူကဘာဖြစ်လို့ဆိုတော့ရှေးရည်ကိုကြည့်အဲဆိုတော့လာရှိပေါ့နော်အဲအော်ဒီတရားရည်ကိုကြည့်ကတည်းကကြောင်းညာလိုက်တဲ့အခါကျတော့ဥပါရကအဲ့တော့ဦးဇင်းပေါ့ဆာလောက်ချင်နေရပါတယ်ဟုတ်တော့ဒီလိုသွားပြောရတာပေါ့နော်အဲဟိုဟိုအဲ့ဒီတရားရေးဝင်ကြီးစီပေါ်ရနော်တော့ပြောတော့ဘာလို့ရှင်လို့တော့မလဲလို့မေးတယ်ဥပါရကူပေါ်ရဥပါရကူဆိုတာဘာလို့ကူဆိုတာကခုန်ကြီးဖွဲ့နေတယ်သူသူ့ဘွဲ့ကဘာလို့ကူဘွဲ့ပေါ်တော့ဘာလို့ကူလို့ကိုဘာဥပါရကူအဲရှင်ဘာရကူအဲဒီလိုပဲကိုရင်တော့ရှင်ဘာရကူပေါ်တော့ဉာဏ်ဖြစ်တော့ဥပါရကူပေါ်ရဥဒ္ဒေခေါ်အဲ့လိုမေးတဲ့ကျက်သူကပြောတယ်ကဲ့အဲဘာကြောင့်သူအဲ့ဒီတက်ကလေးကခေါ်တာကိုသွားရှင်းရတယ်လို့ပြောတာကသူဖြေတာတော့အဲအိန္ဒိယကတဲ့ယတနာတိုက်တွေရှိတယ်ပေါ့ဒီယူဆရေးရယတနာတွေပေါ့ကွာအဲ့လိုယတနာတိုက်တွေရှိတာဆိုတော့အဲ့ဒီယတနာတွေကိုဗမာပြည်ကိုသူဖြန့်ပေးချင်တယ်ပေါ့အဲ့တော့ဘာဗီကိုအဲ့ဒီရဲ့ဘာတွေချောက်ပေးချင်တယ်ပေါ့အဲ့အကြောင်းမလို့သူသွားချင်တာပါလို့ပြောရစီရအဲ့သူခေါ်တဲ့သူကတော့ကြိုက်သွားဆိုတဲ့တရားရေးဝင်ကြလေမှန်ပါအဲ့ကြိုက်တော့တဲ့ကောင်ကောင်းပြီပြန်မျိုးရေးလိုက်တယ်ဆိုပြီးရေးပြီးဆွဲလိုက်တာပေါ့ညာတော့အဲ့ဥပါရကဟိုရောက်တဲ့ခါကျတော့ပေးတာလားတက်တော့ခေါ်တက်တော့မဟုတ်ဘူးလေဟုတ်တော့ဟောအဲ့ဆာစကရင်တွေပါလက်ပြန်မမဟုတ်ဘူးတဲ့သူကပြောတာအဲ့ပြန်မဟုတ်ဘဲတဲ့ဘယ်တရောဘတော်ချတာအဘောဗျာဟိုအနေနဲ့ဒီအနေနဲ့ပေါ့အဲကျေနပ်တာပြင်တာလို့လေလုံလုံရရတော့ပြေတာအားလို့ပေါ့နော်အဲလိုပေါ့တော့သူကတော့ဟိန္ဒူလည်းပဲဝိတ္တပဲဖြစ်လို့ပေါ့ကြာတာပေါ့ဟိန္ဒူဟိန္ဒူစကားပဲပြောနေရဲ့အိန္ဒိယရောက်နေမှာတော့အိန္ဒိယစကားလည်းတားရမှာပေါ့နော်ဘာပဲဒီဒီဆရာကျန်အောင်ရှိဦးတယ်ဗျာဒီတော့လည်းပဲသူကဘာကွဲကိုဘာမှသူဟုတ်ဒီပါတီမလုပ်ဘူးဟုတ်ကဲ့နော်အဲ့ဒီပဲအချိန်တန်းတော့အောင်သွားပါလားမသိဘူးကြာနော်တကယ်မသိဘူးသူလည်းဟုတ်နော်ဘာဖြစ်လို့လဲဆိုရင် तू ကဘာမှကိုလုံးချင်စိတ်မပေါက်ဘူး तू လုံးချင်စိတ်ပေါက်တာရတော့ဒါရစ်ချာပဲဟုတ်ဒီတော့ဗျာဒါရေနော်အဲ့တော့တိုင်းညာရောလုံးချင်တာဆိုတဲ့ကံကြောင့်စာပေသမားတွေနန်းကပ်ပြီးတော့ခါဟွာမေးဒီဟာမေးဟွာလေးလာဒီဟာလေးလာလုံးတာပဲ तू အဲ့လိုမျိုးလို့ဆိုတော့ဟိုရောက်တဲ့ခါကျတော့ तू ဟာမလုပ်ဘူးအဲ့ဒီရက်ကစာပေတမားတွေနဲ့ပေါင်းတာပဲသူကတော့အဲ့လိုပေါ့ဗျာအဲဆိုလိုတာကတော့ပြေဒီကဥပါရကူမြင်တာတပြိုးဗျာအလုံးစာတတ်တဲ့ပုဂ္ဂိုလ်ကြီးလို့ဒီလိုမြင်တာရတော့သူ့တော်တော်စောစောကလေးအကျုပ်ရဲ့မိတ်ဆွေဖွဲ့ထားပါလေအကျုပ်ကလေမိတ်ဆွေဖွဲ့ထားတဲ့က
ရန်ကုန်ရောက်တိုင်းကျောက်တူကြီးကိုရောက်ပါတယ်အဲလိုမျိုးဖြစ်ပါတယ်သူမိတ်ဆွေပါပဲသူကလည်းတော့ပထမကျေထွားလွတ်လာတဲ့ခါကျအဲအဲလိုခိုးကြီးကျဲကျောက်တော်ထွားလွတ်လာတဲ့ပုံစံကိုလွတ်လာတဲ့ဆေးရဲ့အဲသူဆုတ်ကတ်တဲ့ထမင်းကျွေးတဲ့လေထားရှိနေတဲ့အဲခိုးကြီးလက်တွေရောဆုတ်ကတ်ပြရသေးတယ်သူပြောတာအာရုပ်တော့ကိုတတ်ပါတယ်တော့ဗျာလို့ပြောလိုက်ပါတော့လို့အဲလိုပြောရတယ်ပေါ့ဗျာဒါနဲ့အဲ့ဒီကျွေးတော့မကျွေးပြပါဘူးကျွေးရလဲညံလိုက်တာဆိုတော့ပေါ့နော်အဲဆိုတော့ဥပါရကိုရင်းကြည့်တယ်ဆိုရင်အကြောင်းလေးပြောတော့ပါတော့ဒါပေမဲ့နောက်ပိုင်းကျတယ်နှစ်ပေါင်းများစွာသူလည်းပေါင်းတော့လာခဲ့ပါအဲနောက်ပိုင်းမေးတယ်ကျွေးပါနေတော့ဥပါရကခင်ဗျားရဲ့တက်တာကဘာလို့အဲကျော်မေးတော့ဗျာသူကသားတော်ရဟုတ်လားဘာလို့ဆိုတော့သားကလေးတွေရေးတာဟုတ်ရသားတော်ရဟုတ်လားရေးတာကအဲ့ကနေရတာတော့ဘာလို့ဆိုဘာရဲ့လို့လည်းမဟုတ်ဘူးသူကရေးတာပေါ့နော်ဘာလို့ဆိုတော့ညီတော်မင်းနံဆက်ဟာကိုသူတွေ့ပြီးရတာရေးရပေါ့ဗျာတော့အဲ့တော့အနန္တအကြောင်းတော့အနန္တအကြောင်းတော့ရေးပြီးတော့အဲသားတော်ရဟုလာအကြောင်းအတုစက်နီးဖြစ်တဲ့လူလေအပုပ္ပုပေါ့ဗျာနော်အဲဒီရတော်တရားပေါ့နော်ရတော်တရားကဘယ်လိုသာသနာပေါ့ရောက်လာတယ်ဘယ်လိုသာသနာပေါ့ကနေပြီးတော့ပြိဋိဘသာသာတယ်လဲဆိုတော့တိုင်းမရှိဘူးညနော်အဲရဟုလာလည်းပဲသာသနာပေါ့ရောက်လာပုံနေတော့ပြောတယ်အဲဒါပဲလို့လည်းပဲရဟုလာဘယ်လိုပြိဋိဘပြုသွားတယ်လို့ဆိုရပိုက်ဆိုင်ရတော့ပြရဦးညနော်သူကနေကုန်ရှိဖို့ရတော့ရောက်လာပုံလေးတွေပဲတကယ်အဲတကယ်ဖြစ်ရှားတဲ့ပုံစံတွေမဟုတ်တာဆိုတော့လည်းမရှိတာလို့ဒီလိုပြောရမှာပါတော့ပြောလို့ပဲအဲ့ဒီပြိဋိဘာသနာလည်းရေးကြီးဖွင့်တယ်ဘယ်သူမှလုံးကြတဲ့ပုံမရှိဘူးဗျာတော့အဲဗုဒ္ဓကတော့သူကတော့အကြီးဆုံးပုဂ္ဂိုလ်ဆိုတော့ခါကြတော့ဒါတော့မတတ်မရတော့ရှိနေတာပေါ့ဗျာတော့အဲရှင်သာရိပုတ္တရာတို့ကောဟောတိပတ္တိရှိရှင်မောကလန်လည်းပဲဟောတိပတ္တိရှိဘူးနေဘယ်သူမှဟောတိပတ္တိပြိဋိဘာသနာကြောင့်ဖြင့်ပြောဆိုနေရတယ်မရှိဘူးလို့ဒီလိုပြောရမှာဗျာတော့အဲလို့ဆိုတဲ့ခါကြတော့လည်းပဲဟောဒါရီကတော့လည်းແຕ່ပြောနေແຫຼະဟုတ်ပါမလဲလို့ပြောရတာပေါ့ဗျာเนาะဘာလို့ဆိုတော့ရတောတရားပဲလူပရိနိဗ္ဗာန်ဆံတယ်ပြောနေပါလေเนาะဒါဟုတ်လားပဲလူပရိနိဗ္ဗာန်ဆံတယ်ပြောနေပါလေเนาะဤရောအနန္တတို့ဤရောမင်းနာတို့အဲပဲလူပရိနိဗ္ဗာန်ဆံတယ်ဆိုတာဘယ်သူမှပြောမထည်ဟုတ်လားအဲဘုရားပရိနိဗ္ဗာန်ဆံတာပဲမဟာပရိနိဗ္ဗာန်ဆံတာဆိုတော့တုတ်ဖြစ်ရှိရဲ့ပြောပါတော့เนาะဒါပဲအဲလို့ဆိုတော့ဒီလိုလေဒီဒီကြီးရတဲ့ဆက်ရဲနဲ့အခါနာရလို့ရှိမှရှိတာမှမဟုတ်တာဟုတ်ရဲ့နော်အဲလိုဖြစ်တဲ့အတွက်ပြိဋိဘာသာနေအောင်မပြောတာလို့ပြောရမှာပေါ့နော်အဲ့တော့အဲလိုမျိုးလို့ဆိုရဲကြတော့အဲဒါရောင်းလာအကြောင်းကလည်းပဲမင်းနဲ့အကြောင်းကြီးမှတော့ရောင်းလာအကြောင်းကြီးလည်းပဲအဲလားလားပါပဲရေဖို့ကောင်းတယ်ဆိုတော့သူလည်းရေးချင်တာပေါ့ဗျာဒါနဲ့ဥပါရကလည်းပဲတော့ရေးတော့တာပေါ့နော်ဥပါရကအိန္ဒိယရဲ့အဲခဏကတကယ်အဖြစ်ရှိရှိမရှိရှိအရဟံတွေကိုချုပ်ချုပ်ဖောက်ဖောက်ဘယ်လိုဖြစ်ဖြစ်မဖြစ်ဖြစ်ဒါကြောင့်ဟောဝေးတိတ်ဆိတ်ကြရမှာလေကဲတရားလေးတို့ပဲအနိုင်နဲ့အရှိအချိန်ရှိသေးလို့ရှိနေကြနော်ဟုတ်ပြီကမ္ဘာဟောရတာရှိပါသေးတယ်နော်ဟောရတာဆိုအဝိနည်းနဲ့ဆက်လို့ရှိပါရဲ့နော်အဲ့ဒါအကြောင်းလည်းတော့ဆိုင်တယ်အဲ့ဒီလိုအဲစိတ်ကူးနဲ့သူလည်းညီတော်မင်းသားကြောင့်အဲရဲ့ရှင်ရောက်လာကြောင့်ရေးတော့ပေါ့ဗျာရောက်လာကြောင့်ရေးတော့သူ့ရဲ့မိတ်ဆွေအဲသူ့နဲ့တကယ်ချင်းဒါအင်္ဂလိပ်စာပညာရောအင်္ဂလိပ်စာပြန်ပြန်မိတ်ဆွေပေါ့ဗျာအဲ့ဒီလိုစကားပြောရတယ်ကျပြောအဲ့လူကအဲတမျိုးမြင်တာပေါ့နော်အဲကျုပ်ကလည်းတမျိုးမြင်တယ်တမျိုးမြင်တော့ဒါနဲ့အဲ့ဒီအမြင်တမျိုးကဘယ်အပ်မလဲလို့ဆိုဥပါရကူတော့မေးကြည့်ဦးမှာပဲဆိုတော့ကျုပ်ကလည်းမေးကြည့်ရနေပြီးတော့ဒါဥပါရကူခင်ဗျားရဲ့တက္ကနာကဘာလို့တော့မျိုးမေးတာပေါ့ဗျာတို့ရဲ့တက္ကနာကဘာလို့ဆိုတော့အာသူဘာလို့ရှိပါဘူးဆိုမျိုးတွေနဲ့ပြောတာပေါ့ဗျာဆောင်းရဲ့တက္ကနာမရှိရဲ့နဲ့တော့ဘယ်ဖြစ်မှာဆိုဗျာเนี่ยอมีตะคุกุเนี่ยเอาลงออกตาแล้วดีแล้วยาแล้วเอ้าบาแล้วเนี่ยโหยောက်ยายောက်ยาเว้ยไอ้ตัวไอ้ย่อเราอ่ะเนาะแต่ยောက်ยายောက်ยาเปลี่ยนน่ะเว้ยลูกดูไอ้หลูบอกว่าเลยอ่ะเนา
အဲ့တော့တကယ်ပဲသူတက်နာမရှိတာလည်းပြေချပါလေကြဘာလို့လဲဆိုတော့ကျုပ်ရဲ့ဒီခြေနေကိုအဲရောက်လာတဲ့အခါကျတော့ဥပမာကိုလည်းပဲကျုပ်တို့ကိုအာသူကအကြီးနိုင်ခိုင်လားလို့ဆိုတာမျိုးလို့ပြောတယ်ဒါတော်ကြီးကြီးလို့ဆိုတဲ့သူရဲ့ဥပမာကိုရဲ့အဲသူကသာဝကလည်းဟုတ်တယ်ကျုပ်ရဲ့သာဝကလည်းဟုတ်တယ်ဆိုတော့သူ့အတန်လေးကြားရတာပေါ့ဗျာကျေသူကတော့ဒီပေါက်ကပဲသွားပြီးခလာဆိုင်ကြည့်လိုက်ထောင်းနေလို့ဒါအဲ့လိုပဲကျုပ်တို့စာအုပ်တွေကိုအဲ့ဒီမှာထားမလားလို့မေးတဲ့အခါကျတော့အဲစာတော့ထားမယ်လို့ပြောပြီးတော့နောက်ကျတော့သူသိပ်မထားခြင်းဘူးအဲထားလို့ရှိရင်သူ့များအပြစ်ဖြစ်လာမလားလို့ဆိုတာမျိုးသူမြင်တာပေါ့ဗျာနော်အဲအဲ့လိုဆိုတော့အော်သူဒီလိုကြီးအဲ့တော့ရေးနေတာလေလို့ဆိုတာကိုပြောရတယ်ဗျာစာအဲအဲ့လိုမျိုးလို့ဖြစ်ပါလေကြတော့အဲဆိုလိုတာတော့ဥပါရမူကြီးရောက်သွားလိုက်တာပေါ့ဗျာအဲတကယ်တော့ဒါလည်းပဲရောက်တဲ့နဲ့အရာတိတဲ့နဲ့အရာအဲနောက်သူရဲ့အနေနဲ့ဆိုတော့ဥပါရကလူနဲ့ဖုန်ကြီးနဲ့ကြရုံနဲ့ဆိုင်ရှိတယ်လို့ဆိုတာမျိုးလေးသိတယ်ကိုရတဲ့အဲကျုံတော့ကိုပြောလိုက်တာလို့သူပြောရမှာပေါ့နော်အဲလို့ပေါ့ဗျာအဲဆိုလိုတာတော့ရှင်အဲသူ့တို့ဥပါရကပါကဟိုလည်းပဲနေကူကိုခန့်ကိုနေနေတာပဲဗျကြောင်းလည်းမတက်ဘူးခဲ့ဒီလားအဲ့လိုဟိုစားဖတ်ဒီတာဖတ်တော့ဖတ်တာပေါ့ဗျာအဲ့ဒီကန်းစားတွေဘာတွေကျင်းတယ်လို့ဆရာကဖတ်တာပေါ့နော်ဖတ်တာဆိုတော့ဉာဏ်ကြီးလဲအတန်ရန်ရှိတာဆိုတော့တန်ရန်တော့လက်တမှာပေါ့ဗျာတော့တကယ်တမ်းသူဆန်စကရစ်ကိုသိရှိပြီးလက်တာမဟုတ်ဘူးပါဠိလည်းတကယ်ပြီးပြီးလက်တာမဟုတ်ဘူးဟုတ်ကဲ့နော်အဲ့လိုပေါ့ဗျာကျုပ်တို့တက်တယ်လို့တက်မှာပဲလို့ပြောရပါလိမ့်မယ်ဗျာတော့အဲဒီလိုရံကုန်တက်တဲ့ပုံမှာတော့တခါလေသူကလည်းပဲတော့ဆောင်နေမှာပါရဲ့ဗျာအတိတ်ခံရတယ်ပေါ့တော့အဲတော့သုပိတ်ကြလည်းသာပြီးလောကအနေနဲ့ဆိုတဲ့အခါကျတော့လည်းသူ့ကိုဒါအဲရတက်ပါပွဲပေါ့နော်အဲအဲ့လိုမျိုးလို့အတိတ်ခံရတဲ့အဖြစ်ရောက်တယ်လို့ပြောပါမယ်ဘာဖြစ်လို့လဲဖြစ်ရင်သူရေးတဲ့စာရင်ဟာတမူထူးတယ်ဗျာဘယ်လိုတမူထူးတယ်လဲလို့ဆိုရင်သူရေးတဲ့စာရင်ဟာအချက်နှစ်ချက်ကိုအဓိကထားတယ်အချက်သုံးချက်ပေါ့ဗျာနော်အချက်သုံးချက်ကိုအဓိကထားတယ်အချက်သုံးချက်ကပါလဲလို့ဆိုလို့ရှိရင်ဗုဒ္ဓဘာသာနဲ့လည်းကြီးရမယ်နောက်တစ်ခါကိုဗီနစ်ဘာသာနဲ့လည်းကဲရမယ်နောက်တစ်ခါသိပ္ပံဘာသာနဲ့လည်းကဲရမယ်ဟောတော့သိပ္ပံရဲ့နိုင်ငံရေးရဲ့ဘာသာရေးရဲ့ဒီချက်သုံးချက်ပါရအဲဒီချက်သုံးချက်ပါတဲ့စာတွေပဲကျောင်းတကယ်ပါတာပြန်ပါဦးရဲ့ဘယ်လိုပါတာပြန်လဲဆိုတော့ဒုက္ခတရားပြန်မျိုးတွေဖြစ်နေသောက်တွေကကျုပ်ဘူးဗျာဒီဘက်မှာမရှိဘူးဗျာမရှိတဲ့အခါကျတော့သူ့သောက်တွေကအဲဘယ်တော့ပဲကြောင်းပြီးမစုံမစောဘယ်တော့မှဈေးမကြဘူးဗျာဟုတ်တော့ဘယ်နှစ်နေကြခြင်းကြာဈေးမကြဘူးအဲဒီသောက်ကဒီနေ့ကတော့ကုန်တာပဲလို့သူပြောတာပါတော့ကျတော့အတက်ကလည်းပဲ80ကျော်လာပြီလို့ဆိုတဲ့အခါကျတော့တကယ်တည်းဆရာကြီးဖြစ်တော့တာလို့သူတို့ပြောကြလို့နော်။ဒါပေရေးသားတွေကလည်းမပြတ်ရေးလာပါဘူးဗျ။ဟောင်းပါးတွေလည်းရေး၊အဲဒီနေ့နေတဲ့မှာလည်းရေးနေဆိုတော့စာဆိုတာရေးသားရှိရင်လည်းရေးတတ်တာပဲဗျ။နော်။ရေးသားမရှိရင်တော့တတ်နေလည်းမရေးတတ်ဘူးဗျ။နော်။အတက်ကတတ်တာပဲရေးတာမရေးတတ်ဘူး။အဲသူကတော့ရေးသားရှိနေတာဖြစ်တဲ့အတွက်အဲ့ရတဲ့တည်းလို့ပြောကြဆိုတော့တကယ်လည်းသူ့စာတွေလည်းများပါလေဗျများတော့ဖြစ်တဲ့အတွက်သူ့လည်းပဲရတဲ့ပေါ့ဆိုင်ဆိုင်သူ့လည်းပဲရတဲ့သွားတယ်လို့ပြောကြပါဆိုတော့ရလည်းသွားတယ်ပေါ့တော့အဲ့လိုဖြစ်ပါလေဗျအဲဆိုလိုတာကတော့ဒီဒါအိန္ဒိယမှာဗာရာဏစီနဲ့ဆက်ဆံပြီးတော့ဒါတက္ကသိုလ်ကြီးဗာရာဏစီတက္ကသိုလ်ကြီးရှိပြီပဲအဲသိကြီးပါလေလို့တော့မဟုတ်ဘူးလို့ပြောလို့ဆိုတာပေါ့နော်အဲအဲ့လိုဆိုတော့အဲ့ဒီပါရဏစီပါပဲအဲကျုပ်တို့ဗျာအစဆုံးတရားဟောတယ်အစဆုံးတရားဟောတော့လည်းပဲမတရားဆိုတာပါဖြစ်တယ်တရားဆိုတာပါဖြစ်တယ်အဲ့ဒီမတရားဟာဒုက္ခကိုဖြစ်တယ်တရားဟာဒုက္ခကိုလွတ်မြောက်ဖြစ်တယ်လို့ဆိုရအချက်၄ချက်ပဲပြောတာညာနော်အဲ့ဒီအချက်၄ချက်ကိုပြောတာတော့ခုကျုပ်တို့ကနေပြီးတော့မတရားတို့တရားတို့အဲ့ဒီမတရားရဲ့အကျိုးဒုက္ခတို့တရားရဲ့အကျိုးဒုက္ခလွတ်တာတို့ဆိုတဲ့တကယ်လို့တော့မဟုတ်ဘူးပေါ့အတ္တသီလပဋ္ဌာန်ယောဂတို့ကာမတုခံလိုက်တိုင်းယောဂတို့ပြောတယ်အဲ့ဘေးစိမပဋိပဒါလို့ဘယ်လိုပြောရမလဲ
အဲ့လိုပြောပြီးတကလားသူကတပြီးတော့အရိယသစ္စာ၄ချက်ကိုသာသွေးပြောပြလိုက်တာပဲပေါ့ဗျာ။ဒါတော့အရိယသစ္စာ၄ချက်ဆိုတာအဲ့တကယ်တော့ဒုက္ခအရိယသစ္စာရဲ့သမုဒယအရိယသစ္စာရဲ့နိရောဓအရိယသစ္စာရဲ့မဂ္ဂအရိယသစ္စာရဲ့ဒီ၄ချက်ကဒီလိုပဲသိပြီးတော့အားရတော့ပြောလို့ရတော့ကာမဒုက္ခလိကနိရောဓတော့အတ္တတိလောဌာနိရောဓလို့ခေါ်ရသမုဒယရဲ့ဒုက္ခရဲ့ဖြစ်တယ်လို့ဆိုတာမသိဘူးရတော့အဲ့လိုပဲဒီမိစ္ဆာဂတိကိုတာဖြစ်တဲ့တရားကြောင့်ပါဒါအရိယမဂ္ဂဖြစ်တယ်လို့ဆိုတာလည်းပဲအဲ့လိုသိနေကြတာပေါ့နော်ဒါလူတွေကအဲ့ဒါကိုခွန်ဝဲချာချာသိမသိဘူးဘာလို့လို့မသိရလဲလို့ဆိုတော့ကျွန်တော်ဘုရားမရှိတဲ့နောက်နေ့ကလေးတရားကျော်လောက်ကြာတယ်ဆိုပေမဲ့သူတို့လည်းဝေဝါးဝါးဖြစ်သွားပြီကွာတရားမဟုတ်တဲ့တရားကိုရှည်တန်းတင်သွားကြတယ်ဗျာရှည်တန်းတင်သွားကြတာဘာလို့ဆိုတော့ပြိမာတရားပေါ့အဲ့ဒီမှာတရားကိုအတော်ကြီးခေတ္တနဲ့အောင်လုပ်တဲ့အချိန်မှာအဲ200ကျော်ကျော်လေးရောက်တဲ့ခင်ဗျာဒီဒီတမတော်ကတက်လာတော့ဒီဒီတမတော်ကနေပြီးတော့လာဒီပြီးတော့တရားကိုအဲဒီသာသနာတော်မှာရှိနေတဲ့တန်ခါအလုံးကနေပြီးတော့ကြိုက်ကြီးသဘောတူတဲ့သူတို့အရာလို့သတ်မှတ်တယ်လို့ဆိုတဲ့အကြောင်းကိုဒီခါလေအဲသူတို့အစည်းအဝေးမှာထုတ်ဖြတ်ပြလိုက်တာပေါ့နော်အဲ့လိုသုံးပြလိုက်တော့အဘိဓမ္မာကသာသနာတော်တရားဖြစ်သွားတော့သာသနာတော်တရားဖြစ်သွားတော့ဒီအဘိဓမ္မာကိုကျင့်မယ်ဆိုရင်ဖြစ်ပျက်ကိုကြည့်ရမှာပဲဗျာတော့အဘိဓမ္မာတွေကသဘောတရားဖြစ်တဲ့ယုတ်ဒိဋ္ဌန်တွေကဖြစ်ပျက်တယ်ကြည့်တယ်ပဲဟုတ်အဲ့လိုဖြစ်ပျက်ကိုကြည့်ပြီးဆိုရင်ဖြစ်ပျက်ကြည့်တဲ့အတွက်ကတော့ဘာရမှာလို့ဆိုတော့အတ္တကြည့်လက်မထရပါဘူးဘောအတ္တကြည့်လက်မထဖြစ်တယ်လို့ဆိုတော့လို့တည်ဘူးဗျာတော့အဲ့တော့အတ္တကြည့်လက်မထရတယ်ကျင်းဒုက္ခရပါဟုတ်တော့ဒါမတရားဘူးလို့ဆိုတာဟောဒါပြောရတော့မှာပေါ့ညာတော့အဲ့တော့အဲ့မတရားလည်းမသိဘူးဗျအဲ့မတရားလည်းမသိတော့အဲ့မတရားရဲ့ကြောင်းပြဖြစ်တဲ့ဟာကိုကြောင်းပြကျင့်တဲ့ဟာကိုတရားလို့သူပြောရမှာပေါ့နော်အဲ့တရားကြတော့ဘောဘူးမသိတော့ဖြစ်တာဗျာတော့အဲ့တော့ဘိဓမ္မာဒီသာသနာနဲ့ဝင်လာလိုက်တာနဲ့တရားတော့ကြောက်တော့တာလို့သူပြောရတော့နော်တကယ်လို့ဝိဓမ္မာတွေမဝင်လာဘူးဆိုရင်တော့ပါအဲနောက်ဆိုပေါ်နေတဲ့သူတွေပြည့်ရရှိရင်ဘုရားရဲ့ဟောကြားချက်တွေကိုဟောရမှာပေါ့နော်ဟောကြတော့တွေ့မှာပေါ့နော်အဲကျုပ်တို့ဆိုရင်လည်းပဲတကယ်တော့ဝိဓမ္မာကိုအကျိုက်ဆုံးတင်ကြားချက်တွေကျုပ်တို့လည်းပါခဲ့တယ်ဗျဟုတ်နော်ပါခဲ့ပြီမယ်ဘာဖြစ်လာလဲလို့ဆိုတဲ့အကြောင်းတော့ဒီဝိဓမ္မာတိုင်းကျုပ်တို့မကြည့်မကြည့်ဘူးလို့ဆိုတာကျတော့သီလကျင့်ဖို့ပဲသိကူတာဟုတ်ဗျာတော့တရားကျင့်ဖို့သိကူတရားကျင့်ဖို့သိကူရဲ့တရားရကျင့်တဲ့စိတ်ဖြစ်တယ်လို့ဆိုရင်အဘိဓမ္မာကျင့်မှာကျုပ်လဲအဲအဘိဓမ္မာကျင့်လို့ရှင်ကတော့ဟောဖြစ်ဖြစ်ကျင့်မှာပေါ့ဗျာဖြစ်ဖြစ်မြောင်ကျင့်ရင်တော့လေအဘိဓမ္မာကျင့်တာပဲပေါ့အဘိဓမ္မာကျင့်ရင်တော့အတ္တကြီးလက်မထဖြစ်တဲ့အတွက်ဟောရုပ်ဝိသေတော့မတရားဖြစ်ပါပဲဟုတ်လားအဲ့မတရားဖြစ်ပြီလို့ဆိုရင်တော့အဲ့လိုကျင့်တာကြောင့်ဒုက္ခပဲရပါရတော့အဲဒုက္ခတွေ့ရအောင်မရခိုင်ဘူးဒုက္ခလွတ်ရရဖို့တက်ဆိုတော့ခုနကတော့ဒီအတ္တကြီးလက်မထလည်းမကျင့်နဲ့ကာမဒုက္ခလိကလည်းမကျင့်နဲ့ဘူးဗျာတော့အဲအဲ့လို့ဆိုတော့ဘယ်ကျုပ်တို့ဟာကိုယ့်ရဲ့ဒီမှန်ချက်ကဒီဘုန်းကြီးအဖြစ်ကိုတန်တန်ဆင်ဆင်ဘုန်းကြီးဖြစ်ဖို့ပဲဒီမှန်တာဗျာတရားရဖို့ပြောပြောနေပါဦးဘယ်လိုနဲ့တရားနဲ့ဝိပါဒိတယ်လို့ပဲသူတို့မြင်တာပေါ့ဗျာခုမှစမလို့ပဲရှိသေးတယ်လို့ပေါ့ဗျာတော့အဲအဲ့လိုမျိုးလို့ဆိုတော့ဒီကတရားသီလပဲကျင့်တာဗျာ။ဟောသီလပဲကျင့်တာဆိုတဲ့ခါကျတော့ဒါတော့အဲတို့ရတာဒါရဖြစ်တယ်ပြောပါတော့เนาะအဲအဘိဓမ္မာကျင့်တာမဟုတ်တော့ဘူးပေါ့တော့ကံပဲကျင့်တာပေါ့ဗျာတော့အဲအဲ့လိုဖြစ်တယ်ဗျာ။အဲ့လိုဆိုတော့တို့ရတော့လွန်မသွားဘူးလို့ဒီလိုပြောပါမှာပေါ့တော့အဲ့ဒါနဲ့တို့ရလည်းဖောက်ထွက်လာခဲ့တယ်ဗျာတော့ဒီဝိဓမ္မာကိုဖောက်ထွက်လာခဲ့တာဖြစ်တဲ့အတွက်ဟောတကယ်တော့လူဟာလူအကျင့်တိတ်ခါတရားတွေကိုအကျင့်ကြဖို့ပဲဘောလို့လူတယောက်နဲ့တယောက်ဆက်ဆံနေရတယ်အဲ့ဒီဆက်ဆံနေရတာဆက်ဆံမှုဘယ်သူပြင်းနိုင်ကြတော့ပေါ့နော်ဘယ်သူမှမပြင်းနိုင်ဘူးလို့ဆိုရှင်အဲ့ဒီသူဆက်ဆံရတဲ့လူချင်းချင်းမှာတော့တက်တာနဲ့ဟောဆက်ဆံမှာမဟုတ်လားဗျာကိုဆက်ဆံတဲ့ဟာကိုအဲသူကလက်ခံနိုင်တယ်သူဆက်ဆံတဲ့ဟာလည်းပဲကိုကလက်ခံနိုင်တယ်အဲ့ဒီလိုမျိုးလို့ရတာပြီးနေနေတဲ့အနေအထားကိုအဲပြောမစင်ကတော့ဒါတရားလို့ပြောရတာလို့ဆိုတဲ့ခါကျတော့သီလတရားပဲညာတော့
ဒါပေမဲ့လို့လေတရားရရောလားလို့မေးရယ်သီလနဲ့တော့တရားမရဘူးလို့အဲဒါကြိုးလို့လေသိရပါပေါ့ဗျာဒီသီလကိုဖြည့်ဆောင်ဖြည့်ဆောင်များမှာဒီသီလကလည်းပဲမိစ္ဆာဒိဋ္ဌိမပါပဲနဲ့ကျင့်ပါပေါ့ဗျာနော်ဒါဆိုရင်သီလကျင့်ရတယ်ဆိုတာလေမိစ္ဆာဒိဋ္ဌိကကိုယ်ဒီမှာအရင်ကတ်ထားတာဆိုတဲ့ခါကျတော့ဖြည့်ဖို့နောက်ဘဝတွေကိုယူထားတာဆိုတဲ့ခါကျတော့ကိုယ်သီလကျင့်တာလည်းပဲအဲ့ရှိဘဝနောက်ဘဝတွေကောင်းအောင်လုပ်ဆိုပြီးကျင့်တာဆိုတော့ဟောအဲ့ဒီကျင့်တာကသီလကျင့်တာရာမိစ္ဆာဒိဋ္ဌိနဲ့ကျင့်တာဖြစ်မသွားဘူးလားဗျာဟောမိစ္ဆာဒိဋ္ဌိနဲ့ကျင့်တာဖြစ်သွားတော့အဲတော့ပါမတို့တက်တော့ဟုတ်ကောဒီလိုလေသီလတော့ကျင့်နေတယ်သီလကျင့်နေရင်ကနေပြီးတော့ကိုယ်မြင့်ပါလေပေါ့ဗျာအဲမြင့်လာတဲ့အခါကျကြာကြာကျင့်တော့လေပဲသီလဖြူစင်ပါဆိုသီလဖြူစင်တာလည်းလူငင်းချမ်းနေတာပဲဗျာနော်မှန်ပါဗျာအဲ့တော့သီလဖြူစင်တာလေးနဲ့ဘယ်လိုလုပ်ငင်းချမ်းနေလို့ပြောရသလဲလို့ဆိုလို့ရှိရင်တကယ်စားပေးရရှိတယ်ဗျာဘယ်လိုရှိလဲလို့ပြောချင်တော့ပဟာတဝဒုက္ခရှိတယ်ပေါ့နော်အဲပဟံဒုက္ခလို့ပြောတော့ပါပဟံဆိုတာပဟာတကိုပြောတော့ပါပဲနော်ပဟံဆိုတာကဘာပဟံလို့ဆိုတတိယကပဟံရဲ့နောက်ဝိကံဘနာပဟံရဲ့ဟုတ်ကဲ့နော်နောက်သမုတ်စေတပဟံရဲ့လို့ဘာဒုက္ခရှိတယ်ပေါ့ဗျာဘာဘာပေးတာလို့မေးလို့ရှိရဲ့မတရားပေးတာမဟုတ်တော့အမတရားသီလမတရားပဲတာပဲကတော့ပစ္စဘဲနေတယ်လို့ဆိုတာမတရားတာမတရားတာဆိုတဲ့ကကြပစ္စဘဲသတ်တာမတရားတာဆိုတဲ့ကကြပစ္စဘဲနေတယ်ဆိုတာတရားတာပဲကတော့အဲပစ္စဘဲနေတာဟာဒါမတရားဖြစ်တယ်သတ်တာကိုသတ်တယ်ဆိုတဲ့မတရားတာကိုပယ်လိုက်တာပဲမဟုတ်လားပြောပယ်တာဘာလို့ဘယ်လိုပယ်တာလဲဆိုတော့တရေငါဘာပေါ်တော့သူတရေငါပဲလုံးထိုင်ပဲပေါ်တော့တရေငါဆိုတာကတော့ပယ်နေတော့ပယ်နိုင်မှာပေါ့ဟုတ်ကဲ့လို့ဆိုရပါတယ်နော်ပယ်ရာမေးရင်မပယ်နိုင်ဘူးနော်ပယ်နေတော့ပယ်နိုင်မှာပေါ့အဲ့လိုပယ်နေတော့ပယ်နိုင်တာကိုတကယ်ငါပယ်နိုင်တာလို့ပြောရပါမှာနော်ဟုတ်လို့ဆိုတော့အဲ့ဒီတတ်တယ်လို့ခိုးတယ်လို့ဆိုရရတတ်တခိုးတော့တတ်တဲ့ကလေးမဟုတ်ဘူးရနော်အဲကိုအများကြီးရကြလို့သူ့တတ်မှာဖြစ်မယ်ဆိုတာမျိုးလို့အာသာတဲ့မိတ်ဆွေနေလို့မို့လို့အဲသူ့တတ်မှာဖြစ်မယ်လို့ဆိုတာမျိုးတွေဒေါသတို့လောဘတို့နဲ့ဒီလိုဓာတ်တွေတက်ကြတာခေါ်လားအဲ့တော့အဲ့လိုဆိုတော့ဓာတ်တွေကပြောလို့တည်တော့ကိလေသာတွေတို့ကံတွေတို့ကိုပယ်လိုက်တာပဲဗျဒီလားလေအဲအဲ့လိုမျိုးလို့ဖြစ်တဲ့အတွက်သူ့ကိုတော့ဘာဘလောက်ပယ်လာလို့ဆိုတော့တကယ်ငောက်လောက်ပဲပယ်နေတာဖြစ်တဲ့အတွက်သူ့တကယ်ငါပါတရားစောက်တည်တဲ့ပုဂ္ဂိုလ်ကတကယ်ငါပါတယ်ဒီလိုဓာတ်တွေကံတွေကိုပယ်တယ်ဟောသူပြောရမှာပေါ့နောက်တစ်ခါအဲဖြစ်ပျက်တွေကိုရှုပြီးနေတယ်ယုတ်တွေယုတ်တွေကိုရှုပြီးနေပဲယုတ်တွေတို့နာနေတို့ရဲ့အဖြစ်အပျက်တွေကိုရှုပြီးနေပဲဆိုရင်ယုတ်တွေနာနေတဲ့အဖြစ်အပျက်တွေတဲ့မှာမတရားကြရလဲတိတ်မရှိဘူးခေါ့လားမတရားကြမတရားကြရလဲတိတ်မရှိတာဆိုတဲ့ခါကျတော့အဲသူကအဲလူလည်းမတွေ့ရဘူးဟုတ်ကဲ့နော်အဲလူကကိုယ့်အပေါ်မှာသိုးသွားတာလည်းမတွေ့ရဘူးကောင်းမွန်တာလည်းမတွေ့ရဘူးသူ့ချစ်ကြရလည်းမတွေ့ရဘူးသူ့မုန်းကြရလည်းမတွေ့ရဘူးပေါ့ဗျာအဲ့ဒါရုပ်နေတာထဲမှာဖြစ်ပြတယ်မဟုတ်ကြာရှိမှမရှိရဘူးဗျာအဲ့လိုဆိုတဲ့အခါကျတော့ဖြစ်ပြတယ်မဟုတ်ကြာတယ်မရှိတော့သူပါဖြစ်တယ်ဆိုရင်တော့ဖြစ်ပြတယ်မဟုတ်ကြာဟိုတွေ့ပါကိုကနေပြောတိုက်ရှင်းတာတို့အခိုးရှင်းတာတို့ဟုတ်နော်အရာယူရှင်းတာတို့ဆိုတဲ့ဟာတွေကိုသူကံတရားဖြစ်တာမဟုတ်လားဗျာဆိုတော့အဲ့ဒီကံတရားမဖြစ်တာလို့ဆိုတဲ့အခါကျတော့ပယ်ထားတာလို့ပြောရမှာပေါ့နော်အဲ့ဒါကတော့အကြာကြီးပဲတာဖြစ်တဲ့အတွက်သူ့တော့ဝိခံပဒပါဟောသူလိုပြောရတာပေါ့နော်ဒါပြောလို့ရှင်တော့သမှုတရားနဲ့ဒုက္ခကိုအဲသူကကြာကြာကြီးပဲထားတာဖြစ်တဲ့အတွက်သူ့ပဲတာကိုတော့ဝိခံပဒပါဟလို့သူလိုပြောရတာပေါ့နော်သမှုစေကပါဟကြတော့အဲ့ဒီကံနေရောအဲ့ဒီကံနေရဲ့အကြောင်းဖြစ်တဲ့ကိလေသာတွေရောကံနေရဲ့အကျိုးဖြစ်တဲ့ဝိဘက်တွေရောဟုတ်ပြီနော်ဒါတွေကိုသူကနေပြီးတော့ဝေဝေပါပါခွဲခွဲခြားခြားနဲ့သူကမြင်ပြီးမှတခြားတဲ့သူကနေပြီးတော့အဲဒီကြောင်ဖြစ်သွားတာလို့ဆိုရခါကြတော့အဲ့လိုမျိုးသာမြင်သားပြီဆိုရင်ကတော့သူဝိကပနာပါမဟုတ်တော့ဘူးသမုတ်ခြေတာဆိုပြတ်ပယ်ပြတ်ပါပြီပြတ်ပယ်လိုက်ပြီးသွားပြီလို့ပြောရမှာပေါ့နော်အဲအဲ့ဒါကိုတော့သမုတ်ခြေတာပါလို့ပြောရမှာအဲ့တော့သူကသီလပဲ၆ကြည်တာဆိုတဲ့ခါကြတော့ဒီတော့တေကဘာဟံပယ်တာပဲလေ။အဲတေကဘာဟံပယ်တာဆိုတော့
ဒီလခဏလေးစောင့်တည်တာလားပေါ့တော့ဥပါဒုဒလပါအဲဥပုတ်ရ၄ချိန်ဖြစ်တယ်ဆိုရင်အဲ့ဒီ၄ချိန်၄ရက်ပဲပဲတာလားပေါ့တော့အဲ့ဒီလိုပေါ်ပဲတယ်အာသူအဋ္ဌကခွန်ရထားတယ်ဆိုရင်အဲ့ခွန်ရပဲပဲတာလားပေါ့တော့အဲ့ကျွတ်ကတော့ကြောင့်ဘုန်းကြီးလုတ်ပြီးနေလိုက်တဲ့ခါကျတော့တော်တယ်မှာနေရလို့ဆိုလိုက်ခါကျတော့အဲ့ချိန်ပြည့်ဒီလားထောက်တည်ထားတာဆိုတော့အချိန်ပြည့်ပဲကြာဖြစ်တာပေါ့နော်အဲ့တတိယကပဲပဲတာဖြစ်ပြီပဲအဲ့ဒီတတိယကကဆက်တိုက်ဖြစ်နေအောင်ကျွတ်တော့နေရဦးဗျာနော်တတိယကဆက်တိုက်ဖြစ်နေအောင်နေတာဆိုလိုက်ခါကျတော့အဲ့ဒီပဲတဲ့ပဲလည်းပဲတတိယကဗဟန်ဒေကနဲ့ပဲပဲပဲဝိသောကနဲ့ပဲပဲပဲသဘုတ်စီရနဲ့ပဲပဲပဲအဲ့တော့ငြိချမ်းနေအောင်ဗျာမှန်ပါဗျာဟောကျုပ်ကလည်းအဲ့ဒါကြီးငြိချမ်းနေတယ်ဆိုတော့ဟဲ့ကတရားပြရနေပါလားလို့ထင်သွားတာပေါ့နော်မှန်ပါဆရာဘာတရားအထုတ်လို့လဲပေါ့ဘာဘာတရားသိလို့လဲပေါ့ဒါလည်းဘာတရားပဲသိတာပေါ့ဒါလည်းဘာတရားမှအထုတ်တာပေါ့ခဲ့တယ်ဘာတရားရတယ်လို့ငါကိုကဖြစ်ပြလို့ကြိုက်ပါမလားပေါ့အဲ့မကြိုက်ရတာရှိရမယ်ငါရှိရနေတာတော့ဘာမင်းများပေါ့မှန်အဲ့လိုအေးချမ်းနေတာအမှန်ဖြစ်နေပြီလို့ဆိုရင်တော့တရားရတာပဲဖြစ်မှာပေါ့နော်ကဲအဲ့လိုမျိုးလို့ပြောတော့တရားရတာလို့မင်းကိုမင်းဖြစ်ခြင်းနဲ့ဆိုရင်တော့မင်းတရားရတယ်လို့ဆိုတာဟာတရားရတဲ့လမ်းကြောင်းကိုပြနိုင်ရလိမ့်မယ်ပေါ့ဟုတ်ပါဘူးမင်းပါပဲဆိုင်ဒိဋ္ဌိရာရှိတယ်လို့ဆိုလို့ရှိရင်အဲ့ဒိဋ္ဌိတရားဝင်တဲ့လမ်းကိုပြမပြဘဲနဲ့ဘယ်ဆိုင်ဒိဋ္ဌိရာရှိတယ်လို့ဆိုတာဖြစ်ရင်တော့အဲ့ဒီဘက်ကဒိဋ္ဌိရာကဘယ်ရတာလို့သိရဲ့အလပန်းကြီးလို့ပြောပါကြတော့ဝိမဲပဲဘာလို့လဲတော့သူရလာတဲ့ဟာပြနိုင်တာမရှိဘူးသူရဲ့ဒါဝိမဲပဲကြတော့အခုလဲကြိုက်မယ်တရားရတဲ့လမ်းကိုမပြနိုင်ဘူးတရားရတယ်လို့ဖြစ်နေစေဒီတရားလည်းပဲတရားရတယ်လို့ဆိုရင်တရားလည်းဖလက်ပဲသူပြောသားကြတော့ဖလက်တရားရတာလို့ပြောကြတယ်ပေါ့နော်ဆိုလိုတာတော့ကြောက်ကြောက်ပြောပြတဲ့အရာပဲလို့ပြောတာပေါ့နော်ဟုတ်ကဟုတ်ကအရာပဲပေါ့အဲလိုဖြစ်တဲ့အခါကျတော့ကျုပ်ကကဲသလုပ်ဆွေးတော့မဖြစ်ဘူးလို့ဒါတော့သုတ်ပိတ်တော့ဖျားကြီးကိုရောက်တော့တာပါပဲဗျာရိတ်တာတွေပဲဒီတော့သွားတာပေါ့နော်ဟောရိတ်တာတွေလည်းဘာမှမထူးဘူးလို့ဆိုရတယ်ကြာသူတို့လည်းပဲတရားရတာမဟုတ်တာဆိုတော့ကိုယ်လည်းတရားရတာမဟုတ်ဘူးလို့ဆိုရင်ကဲကောင်းပြီတရားရတာမဟုတ်ဘာရတာလဲဘာလဲမသိဘူးဗျာဒီလာကျင်တာပဲလို့ဆိုတော့ကျွတ်တော့ဒီလာတည်ငါပါနေရတယ်လို့ဆိုတာမျိုးတွေတို့ပါလေတော့လည်းပဲကိုယ့်ကိုယ်ကိုဒီလိုရတာလို့ကထင်တာမှမဟုတ်တာပေါ့လားအဲ့လိုဆိုတဲ့အခါကျတော့အဲဘာရတာလဲလို့ဆိုတာသိဖို့အတွက်ကိုယ့်ကိုယ်ကိုလည်းသိဖို့ဒီလိုရတယ်ကိုယ့်ကိုယ်သိအောင်လုပ်ဆိုတော့ကဲအဲ့လိုလုပ်ဖို့အတွက်သူတို့ဒီကိုသွားမနေတော့ကိုကြောင့်ကိုပြန်ပြီးတော့ကြောင့်ကိုပြန်ပြီးတော့ဆိုတော့ကိုယ့်ကိုယ်ကိုပြန်လဲဖြစ်စေရတာပေါ့ဝေဖန်ရတော့တာပေါ့နော်ဝိပန်ကြည့်တဲ့အခါကျမှဟောလူစေတော့ပဲဒါပဲရတာတည်းဟာဘာလို့ဆောင်မသိအောင်လုပ်ဆိုသိအောင်လုပ်တဲ့အခါကျတော့တကယ်တော့ကိုလုတ်တဲ့လမ်းကိုပေါ်လာတော့ကိုလုတ်တဲ့လမ်းကဘာလို့ဒီဘာမှမရှိအောင်ကြည့်တာဖြစ်သွားလို့ရတော့ဘာမှမရှိအောင်ကြည့်တယ်ကြည့်တယ်ဆိုရင်ဘာမှမရှိတာအာယုံမခုတ်လို့လားကွာပေါ့အဲဘာမှမရှိတာအာယုံမဟုတ်လို့ရှိပဲဘာမှမရှိတာကိုသိလို့ရမှာမတော့ဟာပေါ့ဘာမရှိတာကိုတိလို့ရတယ်ဆိုတော့တိလို့ရတယ်ဆိုတာစိတ်ဖြစ်တာပဲလို့စိတ်ဖြစ်တယ်ဆိုတာအာရုံရှိမှဖြစ်တာလို့အဲ့လိုဆိုရင်တော့ဒါဘာမှမရှိတာအာရုံဖြစ်လို့ပေါ့ဗောအဲ့ဘာမှမရှိတာအာရုံစေဘာအာရုံလို့လို့ပြီးတော့ဘာမှမရှိတဲ့အာရုံပဲပေါ့နော်အဲ့ဘာမှမရှိတဲ့အာရုံဆိုတာအဲ့ပါဠိလိုဘာအာရုံကိုခေါ်တယ်ဟောအာဂါသဟောဟောဒီလိုဆိုရင်အာဂါသအာရုံလို့ရှိဘူးလားဟာရှိတယ်ဗျာအာဂတအာယုံလို့ရှိတယ်လို့ဆိုတော့ဒီအာဂတအာယုံကိုဒါအတိရဲ့စိတ်ပဲအဲ့လိုဆိုရင်အာဂတအာယုံကိုတိတဲ့စိတ်ဟာတရားစိတ်ခေါ်လို့လားပေါ့တကယ်တော့တရားတိတဲ့စိတ်ကဒါလည်းတရားစိတ်ပေါ့ဗျာအခုကတော့အာဂတအာယုံကတရားမှမဟုတ်တာလို့ဆိုတော့အာဂတအာယုံကိုတိတဲ့စိတ်ကလည်းပဲအာဂတစိတ်ပဲဖြစ်တာပေါ့နော်တရားစိတ်မဟုတ်ဘူးအာဂတစိတ်ပေါ့အာဂတစိတ်လို့လည်းရှိလို့လားဟာလို့ဆိုရတာသိတော့ဘူးကိုယ်ထဲတဲ့အတွက်လိုက်တော့အာအာဂါသစိတ်ဆိုတာရှိတာပဲလို့ကျွန်တော်သိသွားပြီပေါ့ဗျာအာဂါသကုသိုလ်အာဂါသဝိပက်အာဂါသကရိယာလို့ဟောသုံးစိတ်ကရှိတယ်ပေါ့ဗျာနော်အာဂါသစိတ်သုံးစိတ်ရှိတယ်ဆိုတော့ငါအာဂါသကုသိုလ်စိတ်ပဲပေါ့တခါလုံနေတော့အာဂါသကုသိုလ်စိတ်ဟုတ်ပြီလို့ထားလိုက်ပါတော့လို့မလုံပဲနဲ့လည်းငါဒီအာဂါသတိရဲ့တိနေတော့တာဆိုတဲ့ကကြအဲ့ဒါဘာစိတ်တော့ပေါ့
ဒါလည်းသိသေးတယ်ဗျာတော့အဲသိသေးတယ်ဆိုတာဘာဖြစ်လို့လဲလို့ပြင်တော့ကိုယ်ဖြစ်နေတဲ့ဟာကိုဝိပဿနာမကြည့်ဘူးဗျာဟုတ်နော်ကိုယ်ဖြစ်တော့ဖြစ်နေတယ်ဥပါဒိကုပဲကျုပ်တို့တကယ်ကတရားပင်ကိုကျုပ်တို့ကတရားပင်လို့သိထားတဲ့ခါကျတော့တွေ့လို့ရှိရင်ဒါတရားပင်ပဲလို့သိတာတော့တရားပင်တွေ့မှတရားပင်ပဲလို့သိတာပေါ့ပဲတရားပင်သိတော့သိပြီးနောက်ပိုင်းပါကွာတဲ့ပဲသိတဲ့သူဖြစ်ကြတယ်ဘုရားဆရာကအပြောခက်ပါလေကတော့တကယ်တော့ဝိပဿနာမအားလို့မေးသူဖြစ်ကြတယ်ဟာဥပါရိကိုရုပ်တို့ငယ်တော့ဒီမင်းသားတွေလောဘပြည့်ကြီးနေတယ်လို့သာပါပေါ့တော့အဲမေးလို့တဲ့သူကအစတော့သူ့ပဲလို့သာသာဆရာလူလူတော့ခွင့်ပြုပါပေါ့နော်နောက်ပိုင်းကြတဲ့အခါကျတော့ကအဲလို့သာရဲ့နဲ့ဟာဖိတ်ဖိတ်ယူယူဖြစ်တယ်ဟောဒီလိုလေးသာရဲဒီမင်းကဒီလိုလေးယူရဲဟောတော်နေပြောခင်ဗျားကိုပြတာထက်ခွန်ပြီးကိုတင်တာပေါ့ဗျာနော်ဟုတ်တယ်တဲ့ကဲကျွတ်လိုက်ခင်ဗျားစားတတ်ပါဟုတ်ပါဘူးအဲဒီဘဲသူခွန်တဲ့စာနီကမျိုးလေးတိုင်ကိုကလေးကျင်ပြီးစားလိုက်တဲ့ခါကျတော့အဲလေးကျင်တာအကံဗျာတောက်ကြတဲ့ခါကျတော့ခင်ဗျားစားရဲ့ကိုကဘာဒီလိုလေးစားမယ်လို့လုပ်နေကိုမလို့သူ့ဘာသာကိုဖြစ်သွားပြီဗျာနော်အဲအဲ့ဒါပြောလို့ရှိရင်တော့ဝိပက်ပဲဗျာနော်ဝိပက်ဆိုတာဘာလဲလို့မေးရင်လူမဖြစ်ကြနဲ့တန်လုတ်တဲ့အတိုင်းလုတ်တတ်တက်ခဲ့တာလို့ပမာလို့လေးပြောရမှာပေါ့နော်လုတ်တတ်လုတ်တတ်သူဖြစ်တာဟာဝိပက်ပဲဗျာနော်လုတ်တတ်သူဖြစ်တာဟာဝိပက်ပဲလို့ဆိုတော့ဝိပက်ဆိုတာအခုငါလည်းပဲဒီအာဂါသကိုတိတာတော့ဖြစ်အဲလုတ်တတ်ကြည့်နေပြန်လို့ဟုတ်နော်အဲဒါအာဂါသပဲလို့ဆိုတော့ဒီအားရဲ့စိတ်ကလည်းအာဂါသစိတ်ပဲလို့ပြီးတော့လူစိတ်ကဘလို့ပဲနဲ့တိတာဖြစ်တာဒီစိတ်ကဟောဝိကစိတ်ပေါ်လို့ဟောဒီမှာတိတာရတော့အဲ့လိုတိတာတဲ့အခါကျတော့ဗာဩဒီဝိပက်စိတ်ဆိုရင်ဟာငါမဖြစ်ကောင်းဘူးဟာဇာတ်ရပေတဲ့တော့ဝိပက်စိတ်ကအာဂတပြမာဖြစ်တယ်အိပ်ပါပြမာပါပါသူကပရိသေရဖြစ်နေဖြစ်ကောင်းတာဟုတ်ဗျအခုတော့ငါလည်းအိပ်ပါပြမာရဲ့ပရိသေရလည်းမဟုတ်တာကြီးဆိုတဲ့အခါကျတော့ဘယ်လိုလုပ်ပြီးဖြစ်ပါတော့ဘောအဲဘယ်လိုလုပ်ပြီးဖြစ်ပါတော့လို့ဆိုရင်တော့အဲကိုကမြင်ပါလဲသိတာလဲမဟုတ်ဘူးညာနော်မြင်မကိုမြင်ဘူးတာလဲမဟုတ်ဘူးမြင်မကိုမြင်ဘူးတာမဟုတ်ဘယ်လိုလဲပဲစားတဲ့အပတ်ထားတဲ့တိုင်းတော့မှတ်ထားတာပေါ့ဗျာဒါသိတာမဟုတ်ဘူးမှတ်ထားတာပဲတော့အဲလိုမှတ်ထားတာဆိုတာကြတော့ဟုတ်ပြီဒီလိုဆိုရင်အခုငါအိပ်ပဝိပက်ကငါမှတကယ်ဖြစ်တာငါသိနေပြီဆိုတော့တရားအိပ်ပဝိပက်ဖြစ်တဲ့သူဟာအိပ်ပဖြစ်မှာဖြစ်လို့ပေါ့ဟုတ်ဒီမှာလည်းပြီးသွားကြတော့ပေါ့ဗျာဒီမှာပြီးသွားတဲ့အခါကျတော့ဩသုံးတဲ့တပုံကြီးကဒီလိုတွေပဲလို့ပြီးသွားတော့ဘယ်လိုလုပ်ချင်တာဒါရှာတာလည်းမဟုတ်ဘူးပေါ့အရိယတရားရှာတာဆိုတော့ဒီအရိယတရားကတော့ဖြင့်ဘုရားကြီးသွားတာရပါဘူးသူကပြောသူမရှိဘူးဆိုတော့သူကဘုရားကြီးသွားတာပေါ့ဗျာတော့အဲစိတ်ကအဲ့ဒီလိုမျိုးလို့ဖြစ်သွားခဲ့တာဗျာဟုတ်ကဲ့နော်အဲ့တော့နောက်ကြတဲ့အခါကျတော့ဒါတို့ကိုဘယ်ဖြစ်ပါပေါ့ဗျာဒီဘုရားရဲ့တရားဖြစ်တဲ့ခြေဘဝနောက်ဘဝတွေကိုဘုရားဖြစ်တယ်လို့လည်းသူမယူဘူးဖြစ်ဘူးလို့လည်းသူမယူဘူးဒါလို့ပြောနေမှာကြာကျုပ်တို့ကကျုပ်တို့ဘုရားပဲယူတာကျုပ်တို့ဘုရားကတိတာကျုပ်တို့ဘုန်းကြီးတွေဘုရားပြောလို့မလို့ဒါလက်ခံနေရတာတိတာမဟုတ်ဘူးကျုပ်တို့အမေတို့ဆိုတာဘုန်းကြီးတွေကဟောကြားတာကိုနားလို့ဒါလည်းရှိဘဝနောက်ဘဝတွေပြောနေတာကျုပ်တို့အမေတွေကပြောတာနဲ့ကျုပ်တို့ကလည်းရှိဘဝနောက်ဘဝတွေသိတာအမေမသိဘူးဟုတ်လားတခါအမေလည်းခေါင်းကြီးတွေကပြောလို့တာသိတာခေါင်းကြီးတွေလည်းမသိဘူးဒီလိုစီဒီရှိဘဝနောက်ဘဝဖြစ်တာပြတာဘယ်သူသိကြလို့လဲတို့ဘုရားသိတယ်ဘုရားကျတော့ကျုပ်တို့လည်းလိုက်လည်းမကြည့်တာဘူးလေဟောအခုကျတော့ဘုရားကြီးကိုသွားတာလည်းဖြစ်လာရောဗျာဒါဘုရားကြီးသွားမှဖြစ်မယ်လို့ဆိုသွားတော့ဘုရားကြီးသွားတဲ့အခါကျဘုရားပြောတဲ့စကားကိုဒါတဲ့ဆက်ကြားတယ်လို့ပြောရမှာပေါ့ဗျာ။ဘာပြောလိုက်တယ်လဲလို့ဆိုတော့နောက်ဘဝဖြစ်တယ်လို့မြတ်စွာဘုရားယူတူလားတဲ့ပြောတာကြတော့လေ။အာငါဘုရားအဲ့ဒီစကားပြောတော့မပြောဘူးလို့ပြောလိုက်တာကိုကြောက်ကြားရော။အဲ့လိုဆိုရင်နောက်ဘဝမဖြစ်ဘူးလို့ဆိုတဲ့အယူကိုအခြေခံပြီးတော့ဗျာအရှင်ဘုရားတရားတွေဟောနေလားလို့ဆိုတော့အဲမင်းပြောတယ်အဲ့ဒီနောက်ဘဝမဖြစ်ဘူးဆိုတာငါပြောတော့မပြောဘူးတဲ့။တရားအဲ့ဒီလိုမျိုးတွေပြောတဲ့အခါကျတော့ဟာတို့ဘုရားဒီဘဝတော့ဘာပြောဘူးဟာဟောလူဖြစ်တာရောညာဟာတကယ်လည်းမပြောဘူးလေဟာတို့ပြေယုံလဲရတာပေါ့တို့ပြောဘောညာတော့
တို့ဘုရားတို့တို့အပြည့်ယုံနေရတာလို့ဆိုပါလေတကယ်တော့မပြောဘူးလို့ဆိုတာခုမှသိရအဲ့လိုသိတဲ့အချိန်ကအသက်ဘယ်လောက်ရှိလဲဆိုတော့30ဆန်းရောက်ပြီ30ဆန်းရောက်တဲ့အချိန်ကျမှအဲ့ဒါလည်းသိတာရတော့အဲ့လိုသိတဲ့အချိန်ကျတော့ဟာတို့ဘုရားကရှင်းဝတ်တော်ဘုရားမပြောဘူးသိတယ်တို့အပြည့်ရှင်းဝတ်တော်ဘုရားသွားဖို့လာဖို့ရအတွက်ပြင်ဆင်တဲ့အနေနဲ့အခုကတော့တောကြောင့်ဘုန်းကြီးတွေလို့ဟုတ်လားတောကြောင့်ဘုန်းကြီးရဲ့အရှင်းတွေဖြစ်တဲ့ PP ရိတ်တွေကိုစောင်းဟုတ်လားအဲဘတ်တဘိုင်တူရနေကြည့်ပေါ့ဗျာတို့ကနေကြတာပေါ့ဒီအချင်းနေကြည့်တာတော့ဘုရားမရှိဘူးဆိုရင်ကောင်းကျိုးကတော့ဘုရားလည်းပဲဖြစ်မှာလည်းမဟုတ်ဘူးတော့အဲ့ဒါတွေကဘာကောင်းကျိုးမှမရှိဘူးလားပေါ့တော့ဘာကောင်းကျိုးမှမရှိတာတော့မဟုတ်ဘူးဟာဒါဒီကျင့်တဲ့အတွက်ကျင့်ရတာရဲ့ကောင်းခြင်းတွေဘာလဲတွေ့ကြရတာပဲပေါ့ဟုတ်တော့အဲတကယ်လို့ဘာဝိစားပြီလို့ဆိုလို့ရှိရင်ဘာဝိစားတဲ့အတွက်ကတော့ဖြစ်ဘာဖြစ်လဲဆိုတော့ဘယ်ရင်မစားခြင်းမူလို့လဲမရှိဘူးဘယ်ရင်မစားခြင်းနဲ့လို့လဲမရှိဘူးရတော့ဟောလို့ဆိုတဲ့အခါကျတော့ကြားတဲ့ဟာဟာကိုယ်အနေနဲ့စားမယ်အရာပဲလို့ပဲတိသွားတာပေါ့ဗျာတက်တာဆိုတော့လေဘယ်ရင်လေးတနေတာလို့လည်းမရှိဘူးသေးကြီးတော့မကြိုက်ပါဘူးဖေရှားနေတာလည်းမရှိဘူးညာဟောအဲ့လိုဖြစ်တယ်ဗျာပြီးတော့လည်းအဲ့ဒီစားတော့ပြီးတဲ့ဆိုရင်တပိတ်ကလေးဆေးလိုက်တယ်ဆိုလဲခွက်တွေအများကြီးလည်းဆေးမနေအောင်ဗျာဒီတပိတ်ကလေးကိုဆေးပြီးဘူးလေဒါလေးပေါက်ထားလိုက်ပါလို့ဆိုတော့ဘာမှကောင်းကျင်းနေရဖြစ်ဖြစ်နေတာလေအများကြီးပါပေါ့အဲ့တော့အဲ့ဒီကောင်းကျင်းနေဟာတကယ်တော့ကောင်းကျိုးတွေလည်းပေါ့လို့ဟောဝိပက်တိလာပြီပေါ့နော်အဲ့ဒီလိုနေပြီးတော့ကျုပ်ကနေပြီးတော့ဒီအာဂတဝိဘက်ကိုအာဂတတိယနေပြီးတော့လက်တော်ဖျားကြီးသွားတဲ့အခါကျတော့ကိုကျင့်တဲ့တိလဟာဘာကျိုးရှိတယ်လဲလို့ကြည့်တဲ့အခါကျတော့ဒီကျိုးတွေကိုမြင်လာတာဟုတ်ဗျာနော်အဲဒီကျိုးတွေမြင်လာတဲ့အခါကျတော့ဒီတိလကနေပါတစ်ဆင့်တဲ့တစ်ဆင့်တဲ့ဟောတဘာကြီးတွေရောက်ပြီးညာဘက်ရောက်ပေါက်ပြီးခလာကျုပ်ကနေပြီးတော့ဒီအရိယအတိကိုရောက်လာတာဗျာနော်အဲဒီအရိယအတိကိုရောက်လာတာဆိုတော့ဒါလည်းတကယ်ရှာရှာပါရှာတော့ဖြစ်တော့ဖြစ်ခဲ့ရှာရှာပါပါပဲလို့ပြောရပါဗျာနော်အဲ့ဒါဒီအဘိဓမ္မာကြီးကိုကျုပ်တို့ကနေကြောက်ခိုင်းပြီးတကလားလှုပ်လိုက်တာမဟုတ်လားဟုတ်ပါဘူးကျုပ်တို့ဘုရားဝါဒဘုန်းကြီးတဲ့အဘိဓမ္မာကိုဘယ်သူမှကြောက်ခိုင်းဖို့နဲ့သူမရှိဘူးဗျာဟုတ်ပါဗျာတတ်တတ်မတတ်ကြောက်ခိုင်းဖို့ဒီအဘိဓမ္မာအတိုင်းပဲလိုက်ကြတာပေါ့ဗျာအဲ့ဒါကဒီဘုရားတွေလည်းအဲ့တိုင်းပဲလိုက်ကြတာဗျာနော်ကျုပ်တို့မေတို့စီစာမတတ်ပေမတတ်ပါဗျာနော်ဒါပေမဲ့လေသူတို့ခလုတ်ကလေးတိုက်လိုက်တဲ့ဒီဓမ္မအဋ္ဌိဋ္ဌာရီဆိုကြောင်းတာပေါ့ရနော်အဲသူ့အဋ္ဌိဋ္ဌာဘယ်တင်ထားလို့ဆိုတော့ဟိုပရပတ်တွေကိုအဋ္ဌိဋ္ဌာလို့လောက်ထားနေတင်ထားတာလေဗျာအဖိုးကြီးတွေတင်ထားတာဆိုတော့သူတို့အဋ္ဌိဋ္ဌာအနေတည်းပဲပြီးလားဆိုအမေအနေတည်းပဲမသိပါဘူးဗျာနော်ပါဠိကံလည်းလွတ်ကြသွားတော့တတ္တဆိုတော့ရွတ်တယ်ပေါ့ဗျာဘယ်အတိုင်းနေပြီးတော့အဲမဖြစ်အောင်ယူတာနေမှာဖြစ်ကြသွားတယ်ဆိုလဲဟောတတ်တာလေကွာလုတ်တယ်ဆိုတော့ညာတော့အတတ်တာလေသူမကြည့်ပါဘူးညာတော့အဲတကယ်ကတော့အဲ့ဒီအနေချတို့ဒုက္ခတို့အတတ်တာတို့ဆိုတော့မကြည့်ဘူးညာဘာလို့လို့မကြည့်တာလို့ဆိုတော့ပရမတ်တွေရဲ့ပရမတ်ရဲ့အပါးတွေဖြစ်တဲ့ယုတ်တွေတန်နေပေါ့ဗျာယုတ်တတ်တွေနန္တတွေရဲ့လက္ခဏာတွေကိုသူတို့တသာသနာတော်လုံးမှိုက်ထားတာဗျာအာလိစ္ဆာဘာရဲ့လက္ခဏာလို့ဆိုတော့ယုတ်တ္တန္တတ္တိရဲ့လက္ခဏာပေါ့ဒုက္ခကလည်းဘာရဲ့လက္ခဏာလို့ဆိုတော့ယုတ်တ္တန္တတ္တိရဲ့လက္ခဏာပေါ့အတ္တကလည်းဘာရဲ့လက္ခဏာလို့ဆိုတော့ယုတ်တ္တန္တတ္တိရဲ့လက္ခဏာပေါ့လေအဲ့လိုမျိုးလို့မှတ်ယူထားကြတာဗျာအဲ့ဒီမှတ်ယူထားတာကိုသတိရခက်ခက်ကလေးမှမရှိဘူးဟုတ်တော့အကုန်လုံးကယုတ်တ္တန္တတ္တိရဲ့လက္ခဏာတွေလို့ထင်တာတကယ်လဲဆိုဗျာကတဏိဋ္ဌလက္ခဏာလဲဟောပါလေဗျာသုတ္တတကုဖြစ်နေတိတိချာချာဟောပါလေဗျာနော်ဒုက္ခလက္ခဏာလဲတကုဖြစ်နေသုတ္တတိတိချာချာဟောပါလေဗျာနော်အနတ္တလက္ခဏာလဲတကုဖြစ်နေတိတိချာချာလဲဆိုဗျာဟောပါလေဗျာလဲဆိုဗျာဟောတယ်လို့ဆိုတာဘယ်တော့ဒီပြတာလဲလို့ဆိုဒုတိယတရားကွက်လဲဆိုဗျာပထမဆုံးတရားဟောတာဓမ္မစစ်တာဓမ္မစစ်ကဘုဒ္ဓကသုတ္တပေါ့ဗျာအဲဒီမဇ္ဈိကဘုဒ္ဓနာသုတ်တာဟောပြီးတဲ့အခါကျတော့ဒုတိယဟောကြားတဲ့သစ္စာဘုရားရဲ့အာတရားတွေအများအပြားတွေကနေပြီးတော့ဒုတိယမြောက်တရားပေါ့ဗျာတော့ဒုတိယမြောက်ဟောတဲ့တရားကအနတ္တလက္ခဏာသုတ်တာပဲအဲ့ဒီအနတ္တလက္ခဏာသုတ်တာဆိုတာဘာကိုဟောတာလဲလို့ဘေးရဲ့အနိစ္စရဲ့ဒုက္ခရဲ့အနတ္တရဲ့အဲ့ဒီလက္ခဏာသုတ်ချက်ကိုဟောတာဗျာ
ဟုတ်တော့အဲ့လိုဆိုတော့ဒီအနိစ္စရဲ့ဒုက္ခရဲ့အနတ္တရဲ့ဆိုတဲ့လက္ခဏာ၃ချက်ကိုဟောတဲ့အချိန်မှာဟုတ်တော့ဘယ်တော့ဗျာရုပ်ဓာတ်ဒီပဲလို့လို့ဟောတာမျိုးရှိသေးဘူးအဘိဓမ္မာတရားလည်းမဟောရသေးဘူးနော်နတ္တတွေပဲလို့လို့လည်းဟောသေးဘူးရှိသေးဘူးဘယ်တော့ဗျာအဘိဓမ္မာဆိုတာဟောတဲ့အခါခန္ဓာဝါပြောက်ကြမှာဟောတယ်လို့သိလို့လည်းအတိပေးခံထားတာမဟုတ်လားဟုတ်ပါဗျာအဲဘယ်တော့ဗျာတဘတဝါဒုတိယတဝါတတိယသုဒ္ဓပြေစပါသတ္တဗ္ဗတ္တဗ္ဗတဝါဖြစ်တဲ့ဝါကြပါဒိဋ္ဌိရနေပြီးတော့သူ့ကိုတရားပြိုင်မယ်ဆိုတော့ဗျာတရားပြိုင်တဲ့အခါကျတော့အရှင်ဘုရားလည်းပြိုင်ပြီးတော့တကူပြပေးပါလို့အရှင်ဘုရားကြီးကတောင်းပါဆိုရတော့ရှင်ဘုရားကြီးကတောင်းပါတော့အာတကူတွေကမပြိုင်နိုင်ပါဘူးလို့ပြောနေခါကျဘာဖြစ်လို့လဲဆိုကြအာတကူဆိုတာကတုသာတာလည်းလုံးမဟုတ်ဘူးပေါ့အဲ့ကဘလို့ဖို့အတွက်ယဟန်နေတော့ငါပြင်းညက်ပြီးသွားပြီပေါ့ဒီလိုတကောမပြကြနဲ့လို့ပြောပြတော့အဲ့တော့ငါအခုငါတကောမပြကြနဲ့လို့ပြောပြီးတော့ငါတကောပြလို့ဖြစ်မှာမလားပေါ့ဟာဖြစ်ပါလေဗျာလို့ရှင်ပြန်ပြောတယ်ဟာဘာလို့လဲလို့ဆိုရမှာじゃဒီလိုတော့တရားဥယျာငါတရားကြီးကိုလေသူများတွေခူးလို့ရှိရင်ပြီးတော့အေးအေးယူနိုင်တယ်တဲ့ဒီလိုတော့ခူးလို့ရှိရင်ဘယ်သူကအေးအေးယူမှာတော့ဟုတ်အဲ့လိုပြောနေတာနော်အဲ့လိုပြောတော့အာငါမလုပ်ရဘူးလို့ပြင်းညက်ထားပါတော့အဲပြင်းညက်ထားတာငါပဲလို့ဆိုတော့ငါကိုယ်ရင်လုပ်ရတော့မဖြစ်မှာတော့ပြန်သူကအဲ့လိုပြောတယ်ကွာဒါကြီးကတော့ရှင်းပြတော့တဲ့ဟာကြီးပါကတော့ကိုကိုယ်ရင်တော့မလုပ်ရဘူးလို့ပြောထားပါတော့ဟုတ်တော့သူများတွေကမလုပ်ရဘူးလားကိုကတော့လုပ်တယ်စေတော့ဘယ်ကောင်းပါတော့တော့ကိုကိုယ်ရင်မလုပ်မှသူများတွေလည်းပဲမလုပ်ရဘူးလို့ပြောရမှာပေါ့တော့အဲ့လိုမျိုးကြီးနဲ့တော့တကူပြမတဲ့လားတကူပြတာဘာတကာလဲကိုအဲစိုးစားပြီးတော့တရားကြီးလေးစားလိုက်တယ်ဆိုတော့ပါလာတယ်ပြည်ပြီးနေအောင်ဗျာအဲ့ဒီတရားကြီးလေးစားပြီးတော့အဲ့ဒီတရားစီလေးကိုမြေကြီးချပြီးတော့လာတော့ဒီသေးတဲ့ရေလေးနဲ့လောင်းလိုက်တာလည်းကတော့ထိုတုံးလောက်ရှိတဲ့အညောက်ကြီးထွက်လာပြီးတော့အဲ့ဒါလေးကိုတရားဖြူကြီးအကြီးကြီးဖြစ်သွားတယ်ခဲ့ဗျာတော့အဲ့တရားဖြူကြီးရိတ်ပါပဲသွားနေတော့တကူပြပါလို့ခဲ့ဗျာတော့အဲဟိုတိတ်ကြီးလို့ဆိုတဲ့သူကတော့ဘာသာကြီးတွေကနားကြီးထိုးထားတော့ပါသူတို့တကူပြမလို့ပေါ့ဗျာဒါလည်းပဲတကယ်တော့ဟုတ်ပါဘူးဟုတ်ပါဟုတ်ပါဘူးဗျာတော့ရေးချွတ်ထားတာပေါ့တော့တကယ်တော့အဲ့ဘာသာကြီးတွေကနားကြီးတွေထိုးထားတော့ကြားမဲရနေပြီးတော့အဲ့ဘာသာတွေကနားတွေကိုဖျက်ပလိုက်ခဲ့တယ်ဗျာလေတိုက်ပြီးတော့ဖျက်ပလိုက်တယ်ကြားမဲဆိုတာလည်းရှိတာလည်းမဟုတ်ပါဘူးဗျာတော့အဲ့တော့အဲ့ဒီဘာသာတွေကနားတွေလည်းပဲလေတိုက်ပြီးဖျက်တာလည်းဟုတ်ပါလည်းမဟုတ်ပါဘူးဗျာတော့အော်လူတွေပြလို့မရဘူးဗျာဒိဋ္ဌိတွေကဒိဋ္ဌိတွေပြလို့မရတဲ့ခကြတို့တို့ဗျာဘာလို့လို့ဆိုတဲ့ခကြဘယ်သူကတကူပြတော့တာလဲဗျာအဲ့ဒီပြဖြစ်ဝင်ရတယ်ပြောဘယ်လိုပြလို့ဆိုတော့တခါလဲဓာတ်တစ်ဖက်ကအဲရေအလျာနေထွက်အဲဓာတ်တစ်ဖက်ကမီးအလျာနေထွက်ပေါ့ဗျာအဲ့လိုပြန်လာရဲ့အပေါက်တရားနေပြီးတော့ဟိုအပေါက်ကရေထွက်တယ်ဆိုဒီအပေါက်ကမီးထွက်ပေါ့ဒါတော့ရဲတဲ့ကဘာတွေလက်ပြနိုင်အောင်ပါအဲ့ဗျာတော့ဒီနေ့ကဘာလို့ပေတာလန်လူတွေတောင်ပြနိုင်သေးတယ်ဆိုတော့ယူလို့ဗျာရဲ့ဒါစွမ်းရည်ဖြစ်တဲ့ပိုက်ယူရတော့ဘယ်ဘယ်မှာတော့ပေါ့နော်။ဒါပဲလို့လေအဲ့ဒါကြီးကိုယူလို့ဗျာရဲ့စွမ်းရည်ဖြစ်နေပဲဟောစာထဲမှာရေးထားတာဗျာနော်။အဲအဲ့ဒါပြီးတဲ့အခါကျတော့အဲယူလို့ဗျာတခါလဲမြို့တော်ကိုတက်ပါနေသေးဗျာ။မြို့တော်ကြီးကလည်းယူသနာပေါင်း8,400နဲ့တာလေ။6,400မြင့်တဲ့မြို့တော်ကြီးကိုတက်သွားတဲ့အခါကျတော့ဘယ်နှလန်းတက်ရတယ်လို့ဆိုတော့မြို့တော်ရဲ့ခါလောက်ကိုတလန်းလောက်လိုက်တာလေဒီတည့်ပြူရင်ရဲ့မှာခြေတစ်ဖက်ကကျန်နေပြီးတော့ခြေတစ်ဖက်ကမြို့တော်ရဲ့ခါလောက်ကိုတွားပြီးတော့နင်းလိုက်တာလေဗျာသူ့ပေါ့ကြီးကလောက်ရှည်လို့လည်းပေါ့နော်လောက်ကြီးလမ်းနေတယ်ဆိုတာယူဇနာပေါင်း6,400ဆိုတဲ့အကြီးရဲ့တဝက်ကိုသာသူရှိလာကျဲနိုင်တယ်ဆိုတော့ဒါဖြစ်နေပါလားဗျာနော်အဲတော့အဲ့ဒီတဝက်ကိုခြေတော့ချရပြီးတော့ဒဲပြူဝေးရဲမှာကြံခဲ့တဲ့ခြေောက်ကိုတစ်ခါပြန်ပြီးတော့ပုံပြုံးတော့ထိတ်ပေါ်ကိုလမ်းလိုက်တာပဲဗျာထိတ်ပေါ်ကိုလမ်းလိုက်တော့ဟောထိတ်ပေါ်ကိုနောက်ကျကြံခဲ့တဲ့ခြေောက်ကရှေ့ကျောက်သွားပြီပေါ့နော်အဲမြို့တော်ရဲ့ကမ္ဘာမှာချရခဲ့တဲ့လမ်းခဲ့တဲ့ခြေတော့ကိုလည်းတစ်ခါပြန်ယူပြီးတော့မြို့တော်ထိတ်ပေါ်မှာခြေောက်ဆုံရလိုက်တာပေါ့နော်ကျေဗျာသူကလည်းမဖြစ်နိုင်တဲ့ဟာကြီးကိုလျှောက်ပြတာပဲလို့ပေါ့ဗျာနော်အဲအဲ့လိုမျိုးလို့နဲ့ပဲလက်တော်ဗျာကိုတကူတွေနဲ့တခါတဲ့ဒီအဘိဓမ္မာကိုလောက်ကြတာပါဗျာနော်ဒါ
ာဟုတ်တယ်ဤလိုမဟုတ်တယ်ဤလိုဆိုတယ်လည်းပဲဘုမစိစားကြတော့မရှင်းကြကြတော့ဟုတ်တော့အဲလိုမျိုးလိုဖြစ်တဲ့အတွက်အဲ့ဒီအတိတ်ကပဲတခါတည်းလက်ခံပြီးရုံကြီးနေကြတာပေါ့ဗျာနော်ကျုပ်တို့လည်းပဲလက်ခံခဲ့ပါတယ်လက်ခံခဲ့ပြီမလို့လည်းပဲအားသုံးကြတယ်လို့မသိပါဘူးဟုတ်တော့အဲကျုပ်တို့ရဲ့ဒီတော်ကြောင်းနေတယ်တော်ကြောင်းဘုန်းကြီးလုပ်တယ်ဆိုတော့ဒီတိုင်းတည်းပဲကုသီလာတွေကိုကျင့်တာဆိုတော့အဲ့ဒီဉာဏ်တရားမပါဘူးပေါ့ဗျာနော်မပါတော့ဟောအဲ့တော့ထောက်ထားလိုက်တာပြောပါတော့အဲကျုပ်တို့ဒီကနေ့ဘုရားဘာသာဆိုတဲ့သူကတော့ဘသူ့ဘအဲ့ဒီအဘိဓမ္မာရဲ့အကိုရိုက်ကိုမလွတ်နိုင်ဘူးရတော့အဲ့တော့အနိစ္စဒုက္ခအနတ္တလို့လည်းတတိတိုင်းနဲ့ဆိုလို့ပြီးတော့တာပေါ့နော်အနိစ္စဆိုတာဘုရားပြောတော့အနိစ္စဆိုတာဘာမှမရှိတာလို့ပြောတာနော်ဖြစ်တော့ဖြစ်တယ်ဖြစ်ပြီးနောက်ပြတ်သွားတယ်ဆိုတော့မရှိတော့ဘူးတဲ့အဲ့ဒါအနိစ္စပဲလေကနော်ဟောဒုက္ခဆိုတာကတော့အဲ့လိုလိုဖြစ်ပြီးပြတ်သွားလို့ဘာမှမရှိတာတယ်လေဒုက္ခပဲအဲ့လိုလေဘာလို့မရှိတာဖြစ်တဲ့အတွက်အဲ့ဒါဘယ်လိုမှကိုယ့်အလိုနဲ့မလိုက်တော့တာဖြစ်တဲ့အတွက်အဲ့ဒါအနတ္တပဲတဲ့အနိစ္စဒုက္ခအနတ္တရဲ့အတက်ကိုပရမတ်နဲ့ခေါ်တော့တာဟုတ်ဗျာပရမတ်နဲ့ခေါ်တဲ့အခါကျတော့လူတို့ကတော့ဘယ်လိုမှအဆုံးမကျဘူးလို့ပြောကြဆိုပါဗျာလူကြီးဘာဖြစ်လဲမတတ်နိုင်ဘူးပညာဖြစ်လဲမတတ်နိုင်ဘူးဟုတ်ပါတော့ဘယ်လိုမှကိုယ်လူတစ်လုံးသူတစ်လုံးဖြစ်ဖို့ရမတတ်နိုင်ပါဘူးဒီအနိစ္စဒုက္ခအနတ္တကတော့ဟုတ်ပါတော့တကယ်တော့ရသော်ဘုရားရဲ့ဟောကြားချက်အိစ္ဆဒုက္ခတတ္တကအဲ့ဒါမှမဟုတ်တာပဲဒုတိယတရားခွဲ့မှာအတ္တလက္ခဏာသုတ္တမှာဟောတယ်ဆိုတော့ဒီအတ္တလက္ခဏာသုတ္တဟောတဲ့အချိန်မှာအိစ္ဆဒုက္ခတတ္တကိုဟောတဲ့အချိန်မှာပြုလို့ပြောမှုတယ်ဘူးနာလည်းမပြောမှုတယ်ဘူးအဲ့မပြောမှုတွေပဲလည်းဘယ်လိုလုပ်ပြီးတော့ဒီယုတ်ဉာဏ်တွေရဲ့အိစ္ဆဒုက္ခတတ္တလို့ပြောလို့ဖြစ်မှာမတော့ဘူးဗျာနော်အိစ္ဆဒုက္ခတတ္တဆိုတာအနိစ္စဆိုတာဘယ်လိုဟာဖြစ်တယ်ဒုက္ခဆိုတာဘယ်လိုဟာဖြစ်တယ်အနတ္တဆိုတာဘယ်လိုဟာဖြစ်တယ်လို့ပြောတာပြမဟုတ်ဘူးနော်အဲ့ဒါကိုရှုကြဘယ်လိုပြောရလဲနော်ရှုတယ်ဆိုတာကတော့ဧဝမေတ္တာတမ္မပ္ပိညာယဒါချပါဆိုပြောတယ်နော်အဲလိုပဲတခါတည်းဒါဓာတ်ရုပ်ရဲ့အနိစ္စဖြစ်တယ်ဒုက္ခဖြစ်တယ်အနတ္တဖြစ်တယ်အဲ့ဒီအနိစ္စဒုက္ခအနတ္တဖြစ်နေမှတော့ငါ့ဟာလည်းမဟုတ်ဘူးဟုတ်တော့အဲငါလည်းမဟုတ်ဘူးဟုတ်တော့အဲငါရဲ့အနိတ္တရာလည်းမဟုတ်ဘူးလို့ပြောအောင်သတ်တော်လို့တရားကိုငါမဟုတ်ဘူးလို့ပြောခိုက်တာလေတရားကိုငါမဟုတ်ဘူးလို့ပြောခိုက်တာလေတရားကိုအနိတ္တရာမရှိဘူးလို့ပြောခိုက်တာလေလို့သတ်ခိုက်တာလေလို့ဒါကိုကျွတ်တော်လည်းကြည့်မယ်ဆိုရင်ပฏิကြတော့ရုပ်တန်နေပဲခိုက်တယ်လို့သတ်ပြောထားရနော်ဘာလို့လဲဆိုတော့ရုပ်တွေတို့နာနေတို့ဖြစ်တဲ့စိတ်တွေတို့ပေါ့ရုပ်တွေတို့ပေါ့ဗျာဒါရီကတော့ငါမဟုတ်ဘူးလို့ပြောလေတကယ်တော့သူတို့အတိအတိအရရတော့မဟုတ်ဘူးလို့ပြောလို့ရတော့တာပေါ့တော့ငါမဟုတ်ဘူးလို့လည်းပြောလို့ရတော့တာပေါ့တိတ္တရမဟုတ်ဘူးလို့လည်းပြောလို့ရတော့တာပေါ့တော့တကယ်တော့အဲ့ဓာရီကိုခိုက်တာမဟုတ်ဘူးအဲ့ဓာရီရဲ့အဲ့ဓာရီကအာလည်းမဟုတ်ဘူးငါလည်းမဟုတ်ဘူးအဆက်ရှိတဲ့အဲ့လိုမြင်လိုက်ပဲဆိုရင်ဒါရီပဲမြင်နေလို့တော့ဘာဖြစ်မှာလို့ပေါ့တော့ကိုလောက်တာရှိတယ်ကိုယ်တရားပြောတာလည်းရှိပဲကိုယ်တလုံးတစ်ခုပြုမူတာလည်းရှိပဲကိုယ့်ရဲ့မျက်နှာအနေထားကိုယ်လက်ဟာမှာချိုးပြတယ်ဒါတွေလည်းရှိပဲကိုယ်လင်ကိုယ်မရဆိုလို့ရှိရင်ကိုယ်လက်ပေါ်မှာကိုယ်ချိုးပြတာလည်းရှိမယ်ကိုယ်ပြားပေါ်မှာအဲ့လိုမျိုးလိုလည်းရှိမှာပဲပေါ့လားဗျာကိုယ်သားကိုယ်သမီးပေါ်မှာလည်းပဲတခါတည်းအပြောတွေနဲ့လည်းပဲရှိမယ်အပြုတွေနဲ့လည်းရှိမယ်အနေတွေနဲ့လည်းရှိမယ်ဟုတ်တော့အဲ့ဒီအပြောတွေအပြုတွေအနေတွေကကိုယ်ကျင်းလူဆက်ဆံတဲ့အခါမှာမိဘနဲ့ပါသမီပဲဖြစ်ဖြစ်ရင်းနဲ့မယားပဲဖြစ်ဖြစ်မိတ်ဆွေတင်ငါနဲ့မိတ်ဆွေတင်ငါပဲဖြစ်ဖြစ်ပေါ့ဗျာလူလူချင်းဆက်ဆံတဲ့အခါမှာအပြောရဲ့ပြုရဲ့အနေရဲ့ဒီတုံးခုနဲ့ဆက်ဆံကြတာပေါ့ဗျာဒီတုံးခုနဲ့ဆက်ဆံတဲ့အခါမှာဖောက်တိဖောက်ပြန်ပြောဆိုတာဖောက်တိဖောက်ပြန်ပြုမူတာဖောက်တိဖောက်ပြန်နေထိုင်တာဆိုတာလည်းရှိတာပဲပေါ့ဗျာမှန်မှန်ကန်ကန်ပြောဆိုတာပမံကံကံပြုမှုဖြောင်းဖြောင်းမှန်မှပြုမှုလားဖြောင်းဖြောင်းမှန်မှမျက်နာကိုလည်းပါနေထားတာဒါတွေလည်းရှိတာပဲပေါ့လေဗျာအဲ့တော့ဖောက်ပြန်တာရဲ့ဖြောက်မှတ်တာရဲ့နှစ်ခုရှိတာပေါ့နော်အဲ့ဒီဖောက်ပြန်တာကိုဗျာငါအားလို့သိတတ်လို့ရှိရင်ဒီသူကမှားမှာပေါ့နော်မှန်ပါဗျာအဲဒီသူကမှားမှာပေါ့ဒုက္ခရောက်မှာပေါ့နော်တကယ်လို့များသူဖောက်ပြန်တာကိုတော့ဖြေဒါငါ့မဟုတ်ဘူးဟုတ်တော့ဒါတော့ဖြေငါလည်းမဟုတ်ဘူးဒါတော့ဖြေအကျိုးဖြစ်တဲ့ဟာလည်းမဟုတ်ဘူးလို့ပြချုပ်နေစေကတော့
ီဖောက်ပြန်တဲ့အမှုဟာသူ့ရဲ့နေဖောက်ဖောက်တော့မှာဟုတ်လားဗျာသူဖောက်ပြန်တဲ့ပြောနဲ့အဲစိတ်ဆိုးပြီးဆဲကျင်လဲဆဲလိုက်တယ်ငေါ့ကျင်လဲငေါ့လိုက်တယ်ဟုတ်လားလိန်ကျင်လဲလိန်လိုက်တယ်အဲတခါဖောက်ပြန်တဲ့အပြုတ်မှုနဲ့အဲရိုက်ကျင်လဲရိုက်လိုက်တယ်ပုတ်ကျင်လဲပုတ်လိုက်တယ်ဟုတ်လားအဲလိုပဲတခါတဲ့အဲချစ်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 ပိတ်တာဖြစ်နေချစ်ချင်လဲချစ်လိုက်တယ်ဖက်ကျင်လဲဖက်လိုက်တယ်ဟုတ်လားဖောက်ပြန်ပြီးတော့လောက်တာဆိုလို့ရှိရင်အဲ့တော့ဖြစ်အဲ့ဘောပြောပြီးလောက်တာကိုတော့မသိပိုင်နဲ့မင်းဟာမဟုတ်ဘူးသိပိုင်ရင်မင်းဟဲ့လားမင်းဆွဲပြီးကြလားဒုက္ခရောက်ပဲပေါ့နော်အဲ့တော့မင်းဟာမဟုတ်တယ်လို့အဲ့လိုလုံးရတာဒီပဲလေမင်းလည်းမဟုတ်ဘူးဟောဟုတ်တော့လားအဲ့မင်းလို့ဆိုရင်မင်းအဲ့ဒါမှနာတတ်နေလေပဲဟုတ်နော်အဲ့ဒါအကျိုးလည်းမရှိဘူးဗျဘာလို့အကျိုးရှိတယ်လို့ထင်လို့ရှိရင်တော့ဖြစ်ပဲတော့ဖြစ်ဒါအကျိုးသေးလေပဲပေါ့အဲ့လိုမျိုးလို့ဖြစ်တဲ့သူ့ရဲ့အပြုမူမှအပြောဆိုဖောက်ပြန်ဟုတ်တော့အနေထိုင်ဖောက်ပြန်အပြောဆိုဖောက်ပြန်အပြုတ်ဝဖောက်ပြန်အနေထိုင်ဖောက်ပြန်အဲ့ဒီဖောက်ပြန်ချက်၃ခုကိုဒါငါငါမဟုတ်ဘူးဒါငါမဟုတ်ဘူးဒါတော့ဖြင့်ငါအကျိုးရှိတယ်ဟာမဟုတ်ဘူးလို့ဆိုရအောင်မျိုးရှုကြလို့ပြောတာပေါ့ဗျာဟုတ်တာပေါ့အဲ့လိုမျိုးလို့ရှုနေအောင်တဲ့အဲ့ဒါကြီးရဲ့အနိစ္စလက္ခဏာကိုမြင်ရလိမ့်မယ်အဲ့ဒါကြီးရဲ့ဒုက္ခလက္ခဏာကိုမြင်ရလိမ့်မယ်အဲ့ဒါဒီအတ္တလက္ခဏာကိုမြင်လိုက်တယ်မဟုတ်လားညာဟုတ်ပါဘူးအဲဘာရဲ့အတ္တလက္ခဏာတို့ဘာရဲ့အနိစ္စလက္ခဏာတို့ဘာရဲ့ဒုက္ခလက္ခဏာတို့ဆိုတော့သူဖောက်ပြန်တဲ့အပြောသူဖောက်ပြန်တဲ့အမှုသူဖောက်ပြန်တဲ့အနေရဲ့လက္ခဏာဗျာဟုတ်တော့အဲသူဖောက်ပြန်တဲ့အမှုတို့အပြောတို့အနေတို့ကိုရက်စောဗျာဘယ်လိုကပြောလို့တော့ဟောပြောကြရှိတာပေါ့နော်ဘယ်လိုကပြောလို့တော့ဒီစက်ကြောင့်ဟောတော့ပြောလို့ရတယ်ကျပစက်ကြောင်ဟောတော့ပြောတယ်ဆိုတာဖောက်ပြန်တဲ့အပြောအပြုအနေတွေကိုဘာဖြစ်တယ်လို့ပြောတော့ကာမအာယုန်တွေနောက်လိုက်ပြီးပြောတာပြုတာနေတာလို့တော့ဖောက်ပြန်တဲ့အပြောအပြုအနေဟုတ်ပြီနော်အဲဓမ္မအာယုန်တွေနောက်လိုက်ပြီးအတ္တကိလေသာအာယုန်တွေနောက်လိုက်ပြီးဒီကလာဟောလို့တော့လည်းပဲဖောက်ပြန်တဲ့အပြောအပြုအနေဟုတ်ပြီနော်အဲအဲ့ဒါတွေကဘာဖြစ်လဲဆိုတော့ဘယ်ကြီးရှိချက်ထဲကသမာဝါစာကမ္မတာအာဇီဝထိုင်မဟုတ်ဖြစ်သွားတော့ဝိသဝါသကမ္မတာအာဇီဝတွေဖြစ်ပြောပေါ်လာဗျာ။ဟောအဲ့လိုဖြစ်တဲ့အတွက်အဲ့ဒါအားလုံးဖြစ်ဒုက္ခရောက်တာပေါ့တော့။ဟောသမုဒိယဖြစ်တာဟုတ်ဗျာ။သမုဒိယဖြစ်မှာတော့ဒုက္ခရောက်ပြီ။တကယ်လို့ပြန်အဲ့ဒါတွေမဖြစ်တော့ဘူး။ဘက်ကဖြစ်သွားပြီဖြစ်တော့။ဟောနိဗ္ဗာန်ရောက်ပြီလို့သူပြောမှာပေါ့တော့။အဲ့ဒါကြောင့်မလို့တတ်တဲ့ကြပြကြီး။ဟောပြေစွာဗျာကဒီအနိစ္စဒုက္ခတတ္တလက္ခဏာ၃ချက်ကိုဟောတာကဟောတဲ့အချိန်ကိုပဲတိကျကြည့်တာပါပေါ့နော်အဲဘာဘာဘာတစ်ခုပြန်ရှိလို့လားပေါ့နော်ဟောဘူးလို့လားပေါ့သူကမဟောဘူးပဲဘယ်လိုလုပ်ပြီးတော့အဲ့ဓာ၄ကိုအနိစ္စဒုက္ခတတ္တလို့ဆိုတာမျိုးရှုခိုင်းကလေးလို့ဟုတ်တော့တကယ်တော့ပြောတော်ဗျာကဒုက္ခကိုဥပါဒနဲ့ခန္ဓာလို့ပြောခဲ့တယ်နော်အဲ့ဒီဥပါဒနဲ့ခန္ဓာထဲမှာရုပ်ရဲ့ဝေဒနာရဲ့တိတာရဲ့သင်္ခါရရဲ့ဝိညာဉ်ရဲ့ပါတာပေါ့ဗျာဒီရုပ်ဝေဒနာတိတာသင်္ခါရဝိညာဉ်တွေဟာအနိစ္စဖြစ်တဲ့ဒုက္ခဖြစ်တဲ့အနတ္တဖြစ်တဲ့တဲ့လက္ခဏာလက္ခဏာသုတ္တမှာဟောသွားတာပေါ့ဗျာဒီအနိစ္စဒုက္ခအနတ္တလို့ထိုက်တဲ့ဒီရုပ်ဝေဒနာတိတာသင်္ခါရဝိညာဉ်ဖြစ်တဲ့ခန္ဓာတွေကိုသက်တော်ဗျာအရင်တော့ပြောဘူးလို့လားဖြင့်ပြောဘူးတယ်ဗျာเนาะဘယ်လိုဘယ်တော့ပြောလိုက်တာလဲဆိုတော့ဓမ္မသက်ကဘုဒ္ဓတာသုတ်တာခေါ်တဲ့အချိန်ကဒုက္ခသစ္စာသိရင်တည်းမှာဒီခန္ဓာ၅ခုထည့်ရတာပေါ့လားသံခိတေနဝိစုပါဒာနေခန္ဓာဒုက္ခလို့ဟုတ်လို့ပါเนาะဝိစုပါဒာနေခန္ဓာဆိုတာယူပါဒာနေခန္ဓာဝေရဏုပါဒာနေခန္ဓာသိညုပါဒာနေခန္ဓာသင်္ခါရုပါဒာနေခန္ဓာဝိညာဉ်ပါဒာနေခန္ဓာဥပါဒာနေခန္ဓာ၅ခုပါပဲဗျာเนาะဒီဥပါဒနာခန္ဓာ၅ခုဟာဘာတွေတော့လို့ပဲဒီဥပါဒနာခန္ဓာ၅ခုဟာကာမတုခန္ဓာနိယောဂတော့ဖြစ်တဲ့ခန္ဓာတွေဟုတ်တော့အတ္တကိလေသာနိယောဂလုံတော့လည်းဖြစ်တဲ့ခန္ဓာတွေဟုတ်တော့ကာမတုခန္ဓာသူကနိယောဂလုံတော့လည်းပဲယုတ်တယ်လည်းပါတယ်ဝိညာဉ်လည်းပါတယ်ပညာလည်းပါတယ်ခန္ဓာလည်းပါတယ်ဝိညာဉ်လည်းပါတယ်ခန္ဓာ၅ခုတော့ခေါ်လို့ရတော့အတ္တကိလေသာနိယောဂကိုဖြစ်တဲ့ခါကျတော့လည်းဒီဘေဂုတ်ကံတွေပေါ့ဗျာဘယ်ကောင်နေကျင်တော့လေအဲ့ဒီကံနေမှာလူလည်းပါတယ်ဝိညာဉ်လည်းပါတယ်ပညာလည်းပါတယ်သင်္ခါရလည်းပါတယ်ဝိညာဉ်လည်းပါတယ်ဟုတ်တော့ကာမုပါရနဲ့ခန္ဓာခုနကတော့အဲကာမဒုက္ခလေးကနိယောဂကလည်းပဲသူကလည်းကာမကံနေမဟုတ်လားဗျာကာမကံနေလုံတော့လည်းပဲလူလည်းပါတာပဲဝိညာဉ်လည်းပါတာပဲပညာလည်းပါတာသင်္ခါရလည်းပါတယ်ဝိညာဉ်လည်းပါတာပဲလေအဲ့ဒီခန္ဓာ၅ရပ်က
ဒီအစိုးရောက်နေတဲ့ခန္ဓာ၅ရောက်ပေါ့ဗျာနော်ဒီအစိုးရောက်နေတဲ့ခန္ဓာ၅ရောက်ကဥပါဒ်နဲ့ခန္ဓာတွေပဲဗျာနော်အဲ့ဒီဥပါဒ်နဲ့ခန္ဓာတွေကဒုက္ခသစ္စာနဲ့ထည့်ထားရတာပေါ့လားအဲ့လိုဆိုတော့ဒါအဲ့ဒီဒုက္ခသစ္စာကိုပဲအနိစ္စလို့အယူခိုက်တာဟာအဲ့ဒီဒုက္ခသစ္စာကိုပဲအနတ္တလို့အယူခိုက်တာဟာအဲ့ဒီဒုက္ခသစ္စာကိုပဲအဲဒုက္ခလို့အယူခိုက်တာဟာလို့တော့ရွတ်သွားနေပြီတော့အနတ္တလက္ခဏာသုတ္တကိုနားရတဲ့သူတွေနဲ့ပြရမှာခုလားဗျာအခုတော့အနတ္တလက္ခဏာသုတ္တအဲ့ဒါမဟုတ်တော့ဖြစ်သွားရောဗျာအဲလိုဖြစ်တဲ့အတွက်ဒီအနတ္တလက္ခဏာသုတ္တပြောတဲ့အိသဒုက္ခအနတ္တလို့ဆိုတဲ့လက္ခဏာသုတ္တကအဲ့ဒီခန္ဓာကြီးရဲ့အိသဒုက္ခအနတ္တဟုတ်ပဲဟုတ်တော့အာလုံးပရမတ်မှန်တဲ့ကြီးရဲ့လက္ခဏာဖြစ်တဲ့အိသလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာလို့လုပ်တဲ့အခါကျတော့ကျုပ်တို့ကလက္ခဏာမရှုတတ်တော့ဘူးလက္ခဏာမရှုတတ်တော့ဘူးဆိုရင်လက္ခဏာမကြည့်တတ်တော့ဘူးလက္ခဏာမကြည့်တတ်တော့ဘူးဆိုရင်တကယ်ကိုပဲအဲမတရားလုပ်လို့ပဲအဲ့မတရားရဲ့လက္ခဏာကိုမကြည့်တော့ဘူးမတရားကိုမတရားမှန်းသိဖို့အတွက်ဆိုရင်လက္ခဏာနဲ့ကြည့်ရမှာမဟုတ်လားဥပါဒိနွားလည်းကောင်းဝယ်တော့မယ်ဆိုရင်ဒီနွားနွားကောင်းလားနွားလိုလားဆိုတာသိတဲ့လူကိုနွားလက္ခဏာကိုအကြည့်ခဲတော့မဟုတ်လားပြင်းတကောင်းဝယ်ခြင်းနဲ့ဆိုရင်လည်းဒီပြင်းကိုတခါတည်းအပြင်းကောင်းလားမြင်းဆိုလားဆိုတာကိုဒီမြင်းကိုတိတဲ့လူကိုကြည့်ခဲ့ရမှာမဟုတ်လားတဲသွားလို့မြင်းတို့ကလားလို့ပဲအဲကားတစ်စင်းဝယ်မယ်ဆိုရင်လည်းမော်တော်ဆိုင်ကယ်တစ်စင်းဝယ်မယ်ဆိုရင်လည်းဟုတ်လားအာဒီမော်တော်ဆိုင်ကယ်တစ်စင်းရဲ့လက္ခဏာကိုကြည့်ရမှာတော့အဲဒီမော်တော်ကားရဲ့လက္ခဏာကိုကြည့်ရမှာတော့အဲဒါကားကောင်းလားကားဆိုလားပေါ့နော်သူ့လက္ခဏာမှချင်းကလေးပေါ့နော်အဲလိုလက္ခဏာမကြည့်ပဲနဲ့အဲ့ဒါတရားလေးတဲ့အစ်စ်တွေဝယ်ဝယ်ွားဆိုပြီးတော့ဝယ်ပြီးတော့လည်းမားမှာပေါ့နော်အဲလိုပေါ့ဗျာအခုလည်းပဲကျုပ်တို့ဟာအဲရုပ်တွေဝေဒနာတွေသိကြတဲ့သင်္ခါရတွေအကုန်လုံးကအကုန်လုံးရဲ့လက္ခဏာတွေဟာဒီအနိစ္စဒုက္ခအနတ္တလက္ခဏာလို့ဖြစ်နေတယ်ဗျာနော်တကယ်တော့အဲ့ဒါအဲ့ဒီရဲ့လက္ခဏာမဟုတ်ပဲကျုပ်တို့ကလက္ခဏာကိုအကြောင်းကြည့်ရမယ်အနိစ္စလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာဆိုတာဘာပေါ်ပါကြည့်ရမှာလို့ဆိုတော့ကျုပ်တို့ရဲ့မတရားနေတဲ့ဖြစ်ရတယ်ဆိုလို့ရှိရတော့ပြည့်နေတဲ့လက္ခဏာထင်ရဲ့လားဒုက္ခလက္ခဏာထင်ရဲ့လားဒီမတရားတာဟာအနတ္တလက္ခဏာထင်ရဲ့လားဟောရဲကြည့်ရပါဗျာနော်အဲ့ဒီ၃ချက်ကတော့တစ်ချက်တည်းတစ်ချက်လုံးကျန်တဲ့၃ချက်လုံးထင်တာပဲပေါ့နော်အဲကိုထင်တဲ့တစ်ချက်ကနေတာကြည့်လိုက်၃ချက်လုံးပဲသိပါလေလို့ပြောရမှာပေါ့နော်အဲကြောင့်မလို့ကျုပ်တို့မတရားကိုသိဖို့အတွက်ဆိုရင်မဖြစ်နိုင်ပါဘူးပေါ့နော်မတိကြတဲ့အတွက်မတိပါဘူးပေါ့ဒီမတရားရဲ့လက္ခဏာကိုအတတ်ပတ်ခဲ့တာပဲဆိုလို့လည်းကျုပ်တို့ဘုရားပဲရှိတာပဲပေါ့နော်အဲကျုပ်တို့ဘုရားရဲ့အတတ်ပတ်ချက်ကလည်းဒီနေ့ကြတော့အတတ်ပတ်ခံရတဲ့အရာလွဲပြီးနေပြီလို့ပြောတော့ဒီမတရားသိပါတော့မလားဗျာလောသိတော့ဒါကြောင့်မလို့မတရားမသိပါဘူးတကယ်လို့မသိပါဘူးဟုတ်တော့ဒီလောကလုံးမသိပါဘူးအဲ့လိုမတရားမသိနေပါတော့တရားကျင့်လို့ရပါမလားဗျာ။ဟောလူစလေတရားလည်းဘူးမရှိပါဘူး။ဟုတ်ပါတော့။တရားမှမရှိဘဲနဲ့ဆိုတော့လေလောကကြီးငြိမ်းချမ်းပါမလားဗျာ။တော့ငြိမ်းချမ်းဘူး။ဟောလောကကြီးငြိမ်းချမ်းတာဟာဒီကနေစပါပဲလို့ဆိုတာမျိုးကိုသိကြရမယ်လို့ပဲပြောပါပါပဲဗျာ။အဲကျုပ်ပြောလို့ဒီကနေရှည်သွားပါဗျာ။အဲခုနှစ်နှစ်လောက်တော့ပူသွားပြီပေါ့နော်။အဲလို့ဆိုတော့လေဒါလေးကိုလောက်နေပဲဒီကိုချော်ဝတ်ထားတဲ့အထိပ်ပါတယ်။သုံးချိန်လောက်တာပြီးခေါ်ပြကြဗျာ။သာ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 